မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်မင်းပါရည်အတို့ရည်ရည်ဟာငါနိုင်ရလို့ရည်ရည်ဘာဖြစ်လဲရည်ရတော့မှနင့်ကိုရှောက်လာတယ်ဟုတ်လားဒီမှာမင်းသားယောက်ျားလေးသားဆိုရင်ငါလက်သေးချင်းရှင်ထိုးပြတာကြာပြီနော်မင်းကလေးဖြစ်နေလို့ငါရှောင်းတော့တာမင်းကရှုံးပေးတာမဟုတ်ဘူးအေးနောက်တစ်ခါထက်ဆုံးရင်မင်းမရှုံးစေစိတ်ချပါနင်နောက်တစ်ခါလည်းဘယ်တော့မှမနိုင်စေအောင်သွားတော့ဟာ။ဟိုင်းရလေတမျိုး။ဟာ။ဖိနေတယ်။ဒီသူကြောင်းပြီးရယ်ရန်တော့မစနိုင်တော့။ငါရန်စတာမဟုတ်ဘူး။ငါ့ကိုကြည့်သွားတဲ့အကြည့်ကိုငါမကြိုက်တာ။ငါ့အောင်များအထင်သေးတယ်လို့ပါလို့။ဟိုင်းမျက်နှာတော့ချီရယ်နော်။ဟုတ်။ချင်းစားပါအကြောင်းရှိတယ်။ငုံများအထင်သေးတယ်လို့အကြည့်။အဲ့လိုမျိုးမကြိုက်ဘူး။ဟောခက်ဆက်ဆက်ချင်းစားရကြတယ်။ဟိုင်းရသူကြောင်းကိုဗမင်းကလေးနဲ့မှသူ့ရတဲ့လည်းမထင်ဘူးဟာ။အခုချိန်ဒီသူကြောင်းကိုကြောင်းလိုက်ဖို့နေရာပဲကြည့်လို့။ဟိုရဟိုရှိလို့ပါလို့တက်ဥစားမစင်းတော့အထုတ်နေရဟာအင်းအားမတော့ပြင်းတော့ကြောက်ရတယ်ငါတော့မကြောက်ဘူးသူ့ပြောကြောက်တယ်သူသားကသူချင်းမကြောက်ရတယ်လေမင်းပြေးလိုက်လားတိဆိုရင်ဘောတော်ကြီးနဲ့ငါ့အမေနဲ့တက်ရချင်းနေပြီဘယ်ရောက်မရှိနေဟာဘောတော်ကြီးရဲ့ရှင်ရောဘယ်ချူမမှမဖြစ်စမ်းနိုင်ဘူးဟဲ့သူ့မှာချွေးမှမနေရောက်ရှိတာကြောက်ဖို့နေအောင်လေရတယ်ချွေးမနေအောင်လေဟာကြီးကချွေးမတွေကိုလည်းသူ့ကိုယ်စိတ်ကြိုက်ချင်တာဟာကျော်အမေတို့ကမလို့ရှိလို့ဥထားတာဒီပြောပါပဲအိဖာရောလာဆင်နေတာငါသာသူ့ရဲ့ဘေးစထွေးမှာဖြစ်တာတက်ကောင်းပါလေ။ဟာ။ဘာဖြစ်လို့လဲမ။ရှေးဆံပြီးခေတ်နောက်ပြန်ဆွမ်းနေတာအဖွားလေ။ငါပြောချင်တာဟာ။နင်းစိတ်နဲ့ဆိုမဖြစ်ပါဘူးဟာ။နောက်ပြီးတော့ तू ပို့ပြီးဩဇာညောင်းတဲ့ချွေးမကိုပဲရှာမှာပေါ့ဟာ။ရွှေလိုဥထားတဲ့အငယ်ဆုံးသားဆိုပို့ပြီးတော့စည်းစားကြအောင်မှာ။အေးငါအဲ့လိုစည်းစားကြောင်းပြီးအခြေကြီးရဲ့အဖွားရင်းထဲမှာတွေ့ချင်တာ။ငါကဘယ်သူနဲ့မဆိုအားပြန်ရတာဝါသနာပါ။
ta không phải nữa, mình đã phải nữa. Ta chưa có lại chưa làm gì mà bỏ. Ta đủ cháu nào về chuyện này. Hả mà chú gì hả mà nụ vào rồi, khổ đi. Tức tận lâu bia nè. Khoa y tế hào lâu bia làm, làm. Go, you look young. Tell me, you mean, Mongo. That doesn't look like me. I got my money, I thought, better than a lush. But David, Mongo. David, I shouldn't leave a tie. Tie is singing with the Tara, can you look for? Manette, a thou lamp him a beer. Mimi, a tea like Bibi. Dillo, sit there, up danger, and mingling in it. No one, but the missing in Otta. Mimi, don't send any to Ramu. Say, I love you. Dale, a little jigger can make him you say good ones out. Can I? ไม่เนี่ยน้ำมันจะเอาหรอว่าก้าวว่าสาวรู้จักตัวนุ่มยิ่งไรหรอใช่ไหมเอาตรงเท่าไหร่มาก้าวสาวไหนก่อนก้าวไปเนี่ยตอนเราวิ่งอะอาเมียเนี่ยนุ่มพี่อะช้าจริงปะบ้าเลยไม่ใช่เท่ามาเราต้องยอมกับข้ามแม่คุรีแทนในกองทุนเลยหรอฮะพี่ว่าตอนเราเล่าเบากันนะไม่มาเดียวเย่เย่ยิ้มมาใส่เย่หรอไอ้เราคู่จังคู่เวรเราด่าเลยแต่ก็เอาได้ใจฮะแต่ที่ไม่ใช่เนี่ยทำไมว่าท้าบ้าล่ะเฮ้ นี่หน่อยติชามาถ่าตะล่ะไอ้หลุลุ่ยแต่ติอ่ะเลยมีมะซ้อมมาพามะซ้อมมาป้าหลุไปใส่ไปหลุดแต่ตะล่ะตะนี้ใช้ว่ะอ่ะโดนแล้วติชูมาเนี่ยกระตําไม่เอานี่ล่ะคงว่าเอ้าอ่ะยองจังไปแล้วไอ้หลุใส่ยิงกระตําอากะไรล่ะงาเนี่ยตุ้ยไอ้บลายล่ะไล่ไปจ้อนี่ดูเนาะตุ้ยอ่ะมานะงายายชูจนโดดขึ้นไล่อ่ะแฮ่ๆนิวก้อนนิวบาละบางิซะเลยบา เนี่ยสกาเลยยังไม่ยายมีพี่นั่นเลยเนาะมากามาคู่จังคู่ว่าสารกัดเดือดงาเปียวอะไรนี่ไม่เข้าหนี้ไม่นานได้บ่เอออะไรงาเกิดอ่ะฮัลโหลที่มาเมียงาไม่มาซื้อมาพามาซื้อมาลูกเปียวเลยสกางาเมียวทำไปที่ไก่เลยเนาะบาบีมันไม่ใช่แบบงาเมียวที่ไก่งาไม่ใช่เราเด็กก็ต้องมีงาซื้อมาซื้ออ่ะส่วนเชี่ยบางทีสารดีสารกัดอะไรเอ้ยเมียวมีกันหรือกันวะก้าวมีเลยเชี่ยมาเลยลุ้นเลสว่ะมีกับไปมีเชี่ยมาเลยทำไม ชื่ออะไรตัวนี้ไปไล่ไหมเนาะจะมาตาหนาวเนาะชื่อล้อว่าลำล้อมีสิเนี่ยมาได้เบียร์ฮ่าที่ยามาพาพี่ลูกเดี๋ยวเราต้องมาอยู่เยสันเนี่ยลูกกูลูกว่าอะไร มาเส้นทางลูกไม่ยาวตาต้องชิมไหมไม่ใช่เนี่ยไม่ใช่เนี่ยตาตาไม่มีรูปมาหรอกบุตูมาละตูมาเลยเดี๋ยวตูไม่มีรูปสีลากูลามะเฮ้เส้นทางตัวก้าวไปเชื่อตัวจีปีไอ้ที่หามาวันนั้นสีขาวละกันก้าวไปเชื่อสีตัวเลยแต่ไม่ว่าจะเอาเมลูกเปล่าตัวไม่เป็นเส้นมาดู มามาแล้วเลยจะน้องกับพามาอีกใช่ไหมฮะฮัลโหลมาอย่าเดี๋ยวจะไปเปิดประตูไปมาก้าเสียอย่าลุ้นเส้นยี่เนี่ยจะลาบิควายชาเนี่ยดิเดี๋ยวมาจะมาเล่าดาวมั่วบุสักการเล่าดาเนาะมามาเลยไม่ยอมนายมาลานายไม่ยอมเลยมาได้เดี๋ยวมาไม่ตัวมาลานายไม่ยอมเลยพาไปเอาเลยง้อคอเราออกมาเดี๋ยวมาลานายมึงฮัลโหลตัวเบียร์เราเนี่ยตากูมาต้องเชื่อไหมไม่เชื่อเนี่ยตาเฮ้อะคุเชนตัดเดียว งาอะคุเชนลาเต้าใหม่เต้าใหม่มาเต้าใหม่งายินดีเยี่ยมสิมาอ่ะพวกพ่อแม่รู้เปล่าตัวแม่เนี่ยมามาเรามาเต้าใหม่เอาเชนยินดีเยี่ยมแต่ไม่ตัวเลยยินดีเยี่ยมขอไหมฮัลโหลที่มาใจเด่นเนี่ยเอาตัวได้เนาะใจเด่นลูกขอแกแต่ชาเลสเซนเอาบ่าวตัวเราเนาะก็เนี่ยเว้นได้ด่าเลยตัวเราอยากจะไปยามมาลานายมุลุนเราต้องขับยานตัวเปล่าเลยตัว
ာလေအမိုက်သူကရင်နေနေခေါ်တယ်မလာနေလို့ပြောရမှာလားကျွန်တော်တော့အနောက်တိုက်တာလေဒီမလောင်လေးဘလောက်စားရမှာမလားငါ့ကိုလာပြီးလူဘွားဝနေသေးတယ်ညင်ဝလည်းသုံးမကြပါဘူးတော်ပြီတော်ပြီအယောမင်းကလည်းဘာမှမဖြစ်ဘူးဒီလိုဟာမမျိုးတွေနဲ့ငါဖတ်မတန်ဘူးအသက်ရတာကငါတနာတယ်သွားမယ်တက်ကားပေါ်ဒီဂျီတူမောင်တာကွန်နိုင်ပညာပေးမှရမယ်မင်းမလို့ဦးตาเนี่ยไม่ตันมุตาปัญญาเปียละอองโดดีหามะเนี่ยไม่ตันน่ะปะด้อมมาละไม่ปัดตะเนี่ยแฮ่ม้องลีเมียนมิมิไม่บ่าวล่ะเดี๋ยวแท้ล่ะငါ့ကိုပြောနေရတယ်။နေစမောင်။မင်းငါ့အမျိုးဘာလို့ထည့်ပြောတာ။မတွေ့လို့မမြင်လို့မေးကြည့်တာပေါ့။ရှင့်မေရလေ။ရှင့်ကိုအရေးတကြီးကြီးနဲ့နောက်ကနေအမြင်နဲ့ကပ်ပါနေလို့။အဲ့ကြောင့်မေးကြပေါ့။သူတော့သူချစ်လို့ပြူးဆိုင်တာ။မင်းဘုံမပါပါဘူး။ဟုတ်ပါတယ်။ကျမဘုံမပါပါဘူး။ဒါမဲ့လည်းရှင့်မေရလေ။ဒီသက်ဒီရွယ်ရောက်တဲ့ဒီကို့ဘူးကို့ရှာနေအောင်အံ့ဩလွန်လွန်လွန်။အဲ့မင်းနဲ့မဆိုင်ပါဘူး။နေစမောင်။မင်းဘာဖြစ်လို့ငါ့အမျိုးကလန်ကစားလိုက်လို့နေလဲ။ကိုနေရလေမင်းငါတို့ကားရှိရနေကိုလိုကန့်လန့်မောင်းလို့ငါမေကခေါ်တွေးတဲ့ကိစ္စမင်းဘာဖြစ်လို့မလာလဲမလာချင်လို့မလာတာပေါ့ရှင်ကြီးပဲဟာကျမမမရဲ့ကိစ္စကျမအောက်ချုပ်ခံပြီးတောင်းပန်ပါလားဝေးသေးတယ်ကျမအပေါ်စီကနေဆက်ဆံတာလေအသိမောဟာလူကြီးတယောက်ကခေါ်တာကိုမင်းမလာလားမင်းရိုင်းတာပေါ့ကွာအဲ့ဒါကြောင့်ငါမေကမင်းကိုပြောတာမင်းရဲ့ပြုတ်မှုတွေကငါမင်းကိုစိတ်ဝင်စားလာအောင်အတိမတ်ပြုတ်လာအောင်မင်းတမင်လိုက်လုံးမယ်ဟာကျမယောက်ျားတယောက်စိတ်ဝင်စားတာခံရဖို့တော့အချားနီလန်တော့လိုက်နေနဲ့နဲ့မေကိုငါကတမင်လိုက်ပြီးတော့ကန့်လိုက်တိုက်နေရဆိုတော့တဘာဝမကြတဲ့မြင်ကွင်းကိုတယောချင်တာဆက်လာနေမေနဲ့ကိုတက်တက်လို့တာလုံလုံရကြည့်တယ်ဟာသူတော့သူချစ်လို့တက်တက်လို့တာမင်းဘူးပါပါတယ်အဲ့ဒါတဘာဝမကြတဲ့မြင်ကွင်းလားဒီပါမင်းငါ့ကိုငါ့မေကိုစော်ကားတာညားနေပြီနော်နောက်တစ်ခါဆိုငါသိကြမှာမဟုတ်ဘူးဟာတော့ပါလို့ရှင်သွားပါတော့တောင်းပန်ပါတယ်ဟုတ်ပါရှင်တောင်းပန်ရန်ပြတော့လဲကျွန်တော်ပြင်တာမဟုတ်ဘူး तू ကလိုက်ပြင်နေတာဒီမှာမင်းငါ့ကိုငါ့မေကိုစော်ကားတာချင်းချင်းရှိနေပြီနော်မင်းကိုလည်းငါ့ကိုပြတ်တောင်းမှန်တာငါလို့ကျင်းနေမတောင်းမှန်နိုင်ဘူးဒီမှာမောမတူတယ်လို့မတန်တယ်လို့အထက်စီးရနေဆက်ဆံနေတွေ့နင့်ရောနင့်မေရောငါဘတော့မှမတောင်းမှန်ဘူးမှတ်ထားခွိုင်းရပါတလောကလို့ तू လှုပ်ကျွေးနေရရုပ်ရကြည့်လို့မရဘူးမင်းတော်တော်အုံတန်းကြတယ်မင်းမှာပါလားငါ့မေမင်းထက်ပြီးစော်ကားစော်ကားကြီးငါမေပါပါရိုက်ပါမင်းမတယောက်ပါရိုက်တော့ငင်ခံနေမဲ့ယောက်ျားထဲမှာငါမပါဘူး။ပြပါညောအသိငယ်ချင်းမိမိုင်နဲ့ဖက်ပြီးရံမဖြစ်ပါဘူး။ဟောတော့ရှာတော့ဟောတော့ဝိုင်းချင်းနေကြဘူး။အေးနင်ငါ့မျိုးနောက်တစ်ခါထပ်ပြီးစော်ကားရဲစော်ကားကြီး။စိတ်ချဒီနေ့ကစပြီ။နင်နဲ့နင့်အမိနဲ့ငါလှက်လှက်ပပယူစော်ကားပြမယ်။အဲ့နင့်ငါကတိပေးရမယ်။ယောက်ျားအားနဲ့ဆိုတော့သူတတော်လာတော့မှာပဲ။ငါတော်သားကိုမထင်မိတာမှားသွားပြီ။တားလေးပြန်ရောက်ပြီလား။ဟုတ်ကဲ့ပြီ။တားလေးမျက်နှာလည်းမကောင်းပါလား။เจ้ามาบาผิดล่ะเปียวซังตามาร์กูโหลขึ้นมีเลยมีไอ้ตัวเมต้าอ่ะแม่ชัดตะคูเราไปบาล่ะอะมาพะยะพะยะมิมิยินนี่ต่มไล่ตาตายเลยบลูอะมาเมียๆโหลขึ้นมีเลยเปียวซังเมียๆตาหูกอมมาลิโ
ပါရလိုက်တယ်မီသူကဘာလုပ်လို့တားကသူ့ကိုရိုက်လိုက်တာလဲသူ့ကိုမပတ်သက်ပါနဲ့လို့တားကိုပြောထားရတာလဲသူကမေကိုတရော်စော်ကားလို့တားရိုက်လိုက်မိတာပါမေသူကရင်စရိုက်တာမေရဲ့တားလည်းကိုသားနာတော့ရုပ်တရက်ဘာမှမစင်စားဘူးချက်ချင်းကိုပြန်ရိုက်မိတာမင်းကလေးရပါရဲ့မစင်စားနိုင်ဘူးမမေစဉ်းစားလို့မရတာအဲ့ဒါပဲအဲ့ဒီကောင်မလေးနဲ့မမေတို့နဲ့ဘာမှလည်းအဆက်ဆက်ရှိတာမဟုတ်ဘူးအဲ့ဒါကိုဘာဖြစ်လို့ तू ကမင်းမေကိုခလန်ကဆန်လာလာလုပ်နေတာလဲအတိတ်ပဲကိုမရှိတာ तू ဒီလိုလုပ်ရအောင်လဲမမေတို့နဲ့ तू နဲ့အစင်တန်းချင်းနဲ့တူတာမဟုတ်ဒါကြောင့်လဲတားကိုဒီကောင်မလေးနဲ့လုံးဝမပတ်သက်ပါနဲ့မဆက်ဆံပါနဲ့လို့မမေအတန်တန်သတိပေးခဲ့တာအခုတော့မမေဖြစ်ချင်တာဖြစ်ပြီตามาตัวละเมมาๆบุตาหมั่นแล้วมาๆบาผิดลูกเนี่ยตาติดตาไอ้เมนคลีเนี่ยไถ่ๆตั้วไปปัดตะเคเรด้วยอะกูตาก้าวเนี่ยมาไอ้เมนคลีไอ้เจ้าโถ่ท่าไอ้อะห่าမျိုးกูเมมไม่ผิดเสียจังนะยินเน้ยောက်ล่ะเมกิกษาโหเมมไม่เจนน่ะตาอยากจะเลี้ยงเดียวတော်တော့ထိချုံနိုင်ခဲ့ဘူးတော့ကောင်းတာပေါ့ဒါသူ့ကိုရိုက်လိုက်မိတာမှားတယ်လို့တော့ထင်နေပြီဟာပြီးပြီးသားကိစ္စကိုငါသားလေးဘာလို့ပြန်ပြီးတွေးနေရတာလဲမိမိတော့ဒီဟာမှပိုင်းလိုက်တာမိမိကအေးအေးဆေးဆေးကျင်တာဟမ်မိမိအသည်နှလုံးဖြတ်ရိုက်လိုက်တာထက်တော့မိမိနာတယ်ငါသားလေးကိုမိမိတသက်လုံးယူရဆောက်ရှက်လာခဲ့ဒီလိုဘာမှဟုတ်တယ်မလောက်လေးမလောက်စားမိမပါရခံဖို့မှမဟုတ်တာမမေမချေနဲ့ဘူးသူ့မိဘတွေကိုသွားတိုက်မယ်မိသွားတိုင်းသူကလည်းပြတ်နိုင်မှာပေါ့မိရဲ့ဒါကလည်းသူ့ရဲလိုက်မိတာဟုမေဦးဒီကောင်မလေးလှုပ်ခဲ့တဲ့အပြုတ်မှုတွေနဲ့ပတ်သက်မေမေသေတဲ့အထိမကြေရဘူးထားမေမေကိစ္စထားအခုလောလောဆယ်အရေးကြီးတာငါတန်းကောင်းနေရနေဒီကောင်မလေးနဲ့ပတ်သက်တဲ့ကိစ္စမှန်တယ်အများဆုံးထုတ်ပြလိုက်ရှင်းတယ်နော်နွယ်နေတည်တာဘာလို့နေကြတာလဲငါသားပြန်အောင်လာပြီလေတာမယာရင်မြန်လာဖို့ဖျောင်းကြောင်းမင်းကိုယ့်လက်ကိုမမြင်ဘူးလို့ပြန်ကြည့်နေရလားငါသူ့ကိုအသားအောင်လှုပ်လိုက်မိတဲ့အတွက်စိတ်ကောင်းဖြစ်နေရတာမင်းကဒေါသလက်ရောက်လှုပ်လိုက်တာဟုတ်ပါမင်းကငါ့ကိုညာအိတ်ဆေးတောက်ပြီးအိတ်ခိုင်းနေငါတညာလုံးအိတ်လို့မရဘူးကွာငါရဲ့လက်ဘွားမှာသူ့ရဲ့မျက်နှာနဲ့ကပ်ပါလာသလိုပဲမင်းမင်းကမင်းကိုဒီကိစ္စမေးခိုင်းတာတယ်မလားလွယ်လွယ်နဲ့ငါမေးလို့ပဲရပါမယ်ကွာငါသားနာတယ်လို့သူလည်းနာသွားမှာပဲဟဲ့မနာပဲနေမလားဟဲ့ယောက်ျားအိုင်းနဲ့ရိုက်တဲ့ကိစ္စငါမှညာအကင်ခဲပြောက်စီအောင်တောင်းယူရတယ်ဒီနှစ်တန်ဆိုရင်ရောင်းရမ်းဖြစ်ဦးမလားလိုအပ်ရင်တော့ဖြစ်ရမှာပဲဘယ်နဲ့မင်းကလေးတယောက်နဲ့ပြိုင်ပြီးရမ်းဖြစ်တဲ့ယောက်ျားတယောက်ရဲ့တတ်တယ်လေးစားလုံးလို့သူကပြန်ပြီးတောင်းမယ်မယ်ဆိုရောခွင့်မလုပ်ဘူးကျွန်တော်ညာလေးမျိုးကိုပြောရချင်ရှိတော့ရှင်နဲ့ကျမနဲ့ကြားမှာပြောစရာဘာစကားမှမရှိဘူးရှင်ကျမကိုမနှောက်ရှက်နဲ့ဘောတော့မဖက်ချင်ဘူးဟုတ်ကျွန်တော်နှောက်ရှက်တာမဟုတ်ပါဘူးဗျာမနေ့ကကိစ္စအတွက်ကျွန်တော်ညာလေးမျိုးတောင်းမှန်ပါဘူးညာလေးမျိုးကိုကျွန်တော်လက်တော့မြန်ပြီးတဲ့အတွက်ကျွန်တော်တောင်းမှန်ပါတယ်တောင်းမှန်စရာလည်းမလိုဘူးရှင်ကိုတသက်လုံးလည်းမကြည့်ဘူးညာလေးမျိုးကျွန်တော်ကိုမချင်တော့ဘူးဆိုရင်ကျွန်တော်စိတ်ချမ်းသာမှာမဟုတ်ဘူးဗျာ
先睡穿哪？这嘛老没被呢？先等妹妹看啥呢呀？这嘛不急。行，我等老婆呢。这老困了不说的呀吧？大妹，伢那边有家开米的，这老也提来过。拿钱九百多，都够不了老开米了呀？嗯。老婆，我们老婆。先来过拿钱，我们老婆。现在的这深圳南京看啥呢？这嘛都哎呀，现在这嘛闹双标了，这嘛闹个龙王不来了。我哪来吧？哪来就变了。伢来票，自家票在西楼啊。你表妹自家，今朝我困了，把这事看明白了。对嘛，你用俺别表来没？你用俺困不了不？叫嘛困不了不？你变了。你们变不上来了，我们说路线。俺 class 没着，俺 A 变了嘛。你叫人先来的对了。嘛来的？这段拿来你的路标了，你要吃多便宜的，俺们俺玩几家嘛？你不要骂人，俺安静了，得了。都来俺的，吃多便宜不为了，都没也谁家的，俺谁家的，老王我带钱没出来，他被卖了，就俺不如把石头拿没算了。啊，都呢，伢一吃多，吃不下来，哦妈，你这个不好意思哈，你不要怕伢他们带我受不了，伢一吃多咋不露面了？花一栋楼超差多少呢？都也得黑得贵多少？俺们现在几钱啊？俺包一开嘞，要几呗？这你有 propose 楼了没？要来哪了？要来哪么好不？要来了俺楼呢呀？楼数还没到嘛，楼钱哪哈？你上进来吧哈，这等你俺 propose 楼够楼了这样没？上进来。都也嘛，叫叫就是三个两个三模样的呀。这弄些的呀，吃的不用心浪费你的路呗。你这皮皮的心疼啊！你嘞，没人疼你，可别想那样。可别想嘛，我话，不离都飘的路，你都没说，吃那梯队来干的。可别想，这要撇多的，得第一的。你嘞，他都没想吃过这东西。对你。都难为啊，伢来票的，牛的，巧的，都蛮难的人，都没拿我妈妈头里来监督的苦了些。都没这些嘛，干了片那位所言，俺里家伙当兵的要得个稳稳的活呀。没啊，把表来了，把爷爷提接到了嘞。都啊，没那只能得要来嘞，没那只能你来找我找你弄的啊，都啊见面路。好大呗，哇！没有呀，母猪这么有嘛好多的，那如果没有，我会问人家他们不要问你的。没有嘞，没有哇，没做屁股带路呢。哎，我爱搞嘛的呀，地路没有带有啥屁股。都带有啥？我们看来呢，就那都下来没的。都打闹都来没的多，我就那谁没骗你啊嘞？谁没搞那些？你那都打鱼打满来跑，就那打满了。都要困不了不嘞，都见那我对嘞，卡卡滴滴木呀伊都没变过。对家伙，面都是什么啥的，接受了一个啥的来哇？面都对，谁留下来不啦？谁留下来把那东西？都这多拿刀嘛呗，出来对呢？见那都在哪米了？没没的。在哪嘞？出来，确实都没有来过。
ညီလေးသူ့ကိုဘလောက်ပဲချစ်ချစ်တနေ့ကြာရင်အမေပေးစားတယ်မင်းမော်ပဲညီလေးရှူပါလိမ့်မယ်ငါတို့တော့ကလည်းကိုချစ်တဲ့သူကိုဆုံးမပြီးအမေပေးစားတဲ့သူကိုယူခဲ့ရတာပေါ့မဖြစ်နိုင်ဘူးဆိုတော့အစအကျိုးသိရင်နောက်ဆုံးလိုက်တာအကောင်းဆုံးပါညီလေးကငါမင်းကိုစိတ်ဆင်းရမှာဆိုလို့ပြောတာမဖြစ်နိုင်တာကျွန်တော်လူကြီးချင်းသူရမဟုတ်မခံစိတ်တက်လေးကျွန်တော်ဘလို့သဘောကျမှာမဟုတ်ဘူးစိတ်ထဲမှာမပါပဲလက်ညှိုးထောင်ခေါင်းကြီးလှုပ်တက်တဲ့လူကိုကျွန်တော်ချမ်းမုန်တယ်ဒီနေ့ကျရင်တော့ကျွန်တော်သူ့ကို propose လုပ်ခဲ့တယ်မင်းတို့ရုပ်ရည်မျိုးဒီအစ်စ်နာမျိုးကိုဘယ်လိုမင်းရဲ့မျိုးကညီရဲမှာလဲကွာဒါမဲ့မင်းမိစကားတော့မလုံးစားနိုင်ဘူးလက်ထပ်ဖို့အထီးတော့စိတ်မကူးပါနဲ့ညီလေးရာအမေကိုစန့်ကျင်ပြီးတော့စွန်စားမဲ့အလုပ်မျိုးတော့ဘယ်တော့မှမလုပ်မိနဲ့ညီလေးအမေကကျွန်တော်ချစ်ပြီးသားပါကျွန်တော်လိုချင်တာကိုရအောင်ယူကြည့်ချင်တယ်အကယ်၍သူငင်းခဲ့မယ်ဆိုရင်တော့မရရအောင်ကျွန်တော်ကြိုးစားတယောက်တည်းလားဘာလို့မလဲကိုပြောစရာရှိလို့ပါရံဖြစ်ချင်လို့လားမင်းရောက်ကိုချစ်တယ်ဆိုရင်မင်းဘယ်လိုခံစားရမလဲမင်းကတော့စိတ်ဝင်စားစရာကောင်းရှင်ရဲ့ဆက်ဆက်ပါရခဲ့ပြီးတော့မင်းမတယောက်ရှင်ချစ်တယ်ဆိုတာဖြစ်နိုင်မှာမဟုတ်အမှန်တမ်းပြောရင်အဲ့ဒီနောက်ပိုင်းအစားကိုရစေတီတောင်းလို့မောင်မျိုးတွေထားလို့မရဘူးရှင့်မင်းမတိအောင်ယူစားခိုးထားကြတယ်ဒါမှမဟုတ်တက်ကတော့ရောက်တဲ့ဆိုတာယူစားထားဘူးဒီဆိုတော့ဆောင်ဖို့ကပြုတ်ပေါ့မင်းပြောတာတခုမှမဟုတ်မင်းကကိုပြေဘူးတဲ့မိမတွေကိုတော့ပြောင်းနေညံ့မှုရှိကလန်ကစံချစ်တစ်တစ်မူရရင်ပြောရပါရဆံပါတယ်။ဒါပေမဲ့ရှစ်သက်တည်းကိုတော့စမ်းကြည့်ကြတယ်။ရှင်သက်တည်းရှိရဆို။ဒီမှာရှင်လုံနိုင်တဲ့တိစောက်ကိုလောက်ခိုင်းပါဘာလဲ။မို့ဒူးနဲ့တိုက်ပြအောင်။ဒါမှမဟုတ်ဟောဒီအင်းရကန်ကြီးပြီးယူမိရှုပြအောင်။နို့ပါ။အဲ့ဒါကြီးကတိတ်တရာဝုတ်ထီလင်ကားတယ်။ရှင်ကျမတော့တကယ်ချစ်တယ်ဆိုရင်ကျမလက်ကိုဆွဲတယ်ရှင့်မင်းနဲ့ကျမနဲ့ကိုမိတ်ဆက်ပြီးရတာရှင့်မိတ်ဆက်ပေးရတယ်ဆိုရင်ကျမနဲ့ချစ်သူဖြစ်ခွင့်ရတယ်လွယ်လိုက်လို့တော့မတွေးနဲ့နော်ရှင့်ရစွန်းစွန်းစားစားလုပ်ပေးနိုင်တယ်ဆိုရင်ရှင့်ကျမကိုတကယ်ချစ်လို့ပေါ့အဲ့ဆိုကျမကလည်းဘာလို့ပြန်မချစ်နိုင်အောင်လဲစင်နန်းနဲ့ရေချင်းရှိရယောက်ျားတယောက်เอ้มิ้งมามาแม่ไม่กันกันมันเย็นมากเลยก้อมมีกูเม้งโหอเมเนี่ยไม่เสร็จไปกูช่วยซะบาดแต่แม้อเมပြောล่ะมั้ยสกาฤดูတော့มิ้งคันไหนชื่อกูเลยเมียก็เมเนี่ยตะบ้อตู่มาป่ะติดาเว้ยติดิชื่อเหรอชื่อเมียตะบ้อไม่ตู่เลยมิ้งมาเดียวน่ะหาลูกชิชๆရှင်เนี่ยဖြစ်လာတဲ့ကိစ္စပဲကွာဘယ်လိုလုပ်ပြီးတည်မှာလဲအချဲဆိုတာမုံမမဟုတ်ဘူးကိုနဲ့မင်းနဲ့ချစ်သူတွေဖြစ်လာတဲ့ခါကျရင်လည်းမင်းနဲ့ကိုနဲ့အပြန်လန်ပါရကြတဲ့ကိစ္စကိုမင်းမေးပြလိုက်ရမယ်နော်ဘာလို့မေးပြရမှာလဲအဲ့ဒီကိစ္စကြောင့်မလို့ယူဆစကားပြောခံပို့လို့တောင်းတရရအောင်ကျွန်တော်လည်းချစ်သူဖြစ်သွားကြပြီဟုတ်လားဟုတ်တယ်မနေ့ကငါတို့ဖြေပေးလိုက်ပြီအေးနော်လေးလေစစလာလေးလို့ပါတယ်ပြီးတော့နင်းနဲ့ချောအမေနဲ့အပြောင်းအလဲအမြင်ကြည်လင်တာလည်းမဟုတ်ဘူးပြီးတော့သူ့အမေက
ချွဲမရီကိုအမေနဲ့အာနာရီနဲ့လောက်ချုပ်ချင်နေတဲ့ဟာနင့်တဲ့အတိုင်းပဲအဲ့ဒါမို့လဲပြောရင်းစားထားပလိုက်တာပေါ့ဟာကျောင်းကိုပြည့်ချင်လားဟာငါတို့အချစ်တွေပါရရင်းမကြည့်ပါဘူးဟာခုလိုအင်တာနက်ခေတ်ကြီးထဲမှာသက်သွေးသက်တမ်းတမိတ်နဲ့ထီးဆန်နန်းဆန်ချင်းအဲ့မိန်းမတွေရဲ့ယူဆဟာအမေရှုပ်ဖြတ်စီပြချင်ဖျားဖျားမကြံကောင်းစီရညာလေးရာသူ့အမေကခါခါတိတိငြင်းပြလိုက်တဲ့အရှုံးနင်မချောက်ဘူးလားညာလေးရာငြင်းယူမထကြင်သားမှနဲ့ငါယူထားမှာမဟုတ်ဘူးဒီကိစ္စမှာသူ့တာငါအစကြိုက်တာမဟုတ်သူ့တာငါ့ကိုလာကြိုက်တာဟွသူ့တာကိုဘယ်မင်းမနဲ့မှမတူမတန်ဘူးလို့ထင်နေတဲ့အဖွားကြီးကိုလေသူ့တာနဲ့တူတယ်လို့တန်တယ်လို့ရှိတယ်ဆိုတော့ပြကြင်တာအဲ့မှာဖွားကြီးကသွေးပြိုက်တုံးလုံးခြောက်ချတာဟာညာလေးမြင့်တက်တိရတော့တခုလုံးဘုံနေပက်ကြည့်ပြီးရန်သူစခန်းလို့ခုံပေါက်ဝင်မဲ့ပုံပေါက်နေပြီနော်ဘလုံးမှညှိနိုင်လို့မရတဲ့လူနှစ်ယောက်ညနေချင်းဆိုင်လိုက်ပြီဆိုတာနဲ့ပြဿနာတစ်ခုမဟုတ်တစ်ခုဖြစ်မှာပဲငါတို့ကတော့ပြဿနာကိုမိခွက်ထုံမိမရှာသေးဘူးအရှိန်မလို့လေနောက်ဆုံးလိုက်တာအကောင်းဆုံးပဲညာလေးငါဆုံးဖြတ်ပြီးသွားပြီဒေါမနောက်မဆုတ်ဘူးဟယ်လိုကျော်ညာလေးပါတော့ဒီနေ့ပြောတာတာဖို့ပါမင်းတောင်းနေစကားပြောနေတာမိန်ကလေးလားမိန်ကလေးဆိုရင်တော့ခုချက်ချင်းပုံချကျော်ဟောမချနိုင်တော့နားလေးကျော်ကိုလွှမ်းလို့ပုံဆက်တာကျော်တန်လေးကြားချင်တော့ညာလေးခုပြင်ပြဆိုင်မယ်နော်ခုဖုန်းပို့ချလိုက်ပါဦးဗျာနော်ကျော်ဘာဖြစ်နေရလဲနားနဲ့ဖုန်းမပြောချင်ဘူးလားဟုတ်ဟုတ်ပါဦးညာလေးဘေးမှာအမီရှိလို့ပါဒါပဲတော်တော့ကျော်တက်ပြီးမရှိဘူးလားညာလေးကိုချစ်တယ်ဆို是是是是，别上哈！嘿，阿姨，你干啥子不要脸？哦，这么叫一千多吧？啊？哦，叫一千多了。嘿，我打嘛，把一千多拿不起。打没把你弄你了？给吧，给吧，给吧，打没把你弄你了嘞？对吧？打给打钱嘛没？哪里？你别在那边瞎玩的过，喏，打呗喏。搞米嘞？这么没那番样，把羊窝也买来了没呀？啊，不用不用。飞山，你把那婆婆嫁的，嘿，你把那婆婆嫁的咋嘞？啊，你没样嘞，不都嘞？哎，你们那边叫我张来不？平常我他也干嘛嘞？有对应呢？哎，你弟倒麻烦些。都别让他给为了，嗯？好点没？大妈，这都是你。အချင်းတန်ရင်မိမိပေးစားမယ်မိမဝယ်မင်းယူရမယ်ဆိုတာသိတယ်နော်ရိစားထားတာကိစ္စမရှိပါဘူးအေးဒါပေမဲ့မင်းလက်ထပ်မယ်ဇနီးလောင်းပေါ်လာပြီဆိုရင်တော့အခုမင်းပတ်သက်နေဟာမှကြောက်ပါဘူးကြားချင်ရှင်းတယ်တွိုက်တယ်ตาฟงเสร็จแล้วดีหามาล่ะเอาออกไปทีโลต้ามาจูได้ปုံสันนี้โอ้มิมิไม่ใจพูสุดาต้าไม่ติดพูล่ะติติไปแล้วนี่ติยตะเมจะต้าแม่นี่โอ้ย้วยไต่ตาล่ะฮะตุป้าโอ้ย้ายมิได้ด้วยต้าเนี่ยไส้โกถั่วปอกไปไล่ตาล่ะตาตู่ตะแกไม่ชิบมะล่ะฮะทีโลหามาบิ้วเนี่ยส่วนนี่อเปียวยี้ซ่าอะเพ็ดเนี่ยเราเมเมต้าโอ้ตะบ้อไม่ถูกปุ๊เนาะโอเคป่ะมิโอเคตาอะด้านนี้นี่ตาต้องเอาซะเนาะอ
လို့လဲကြောင်းလက်ကလေးတွဲဖို့တော့မှကြောင်းမေကိုကြောင်းတလောက်ကြောင်းနေရဆိုလို့ရှင်ကျမနဲ့မိတ်ဆက်ပေးဖို့ကြောင်းစွန်းသားရဲပါမလားကိုစွန်းသားရဲပါတယ်ကြောင်းထဲမှာမလို့အပ်ပဲပြဿနာမဖြစ်ချင်လို့ပါကျမကတော့နေရာမျိုးပဲနော်ကိုမှန်နေထင်တယ်ဆိုလို့ရှင်ဘယ်နေရာမှာပဲဖြစ်ဖြစ်ပြဿနာဖြစ်ဖို့ကို့အမိနဲ့တော့မဖြစ်ပါနဲ့ကွာကျမရန်လိုတာတော့မဟုတ်ပါဘူးဒါပေမဲ့ကို့ကိုစော်ကားလာမယ်ဆိုလို့ရှိရင်တော့ရင်ခံနေမှာမဟုတ်ဘူး။ဘာနဲ့ကြောင်းကကျမတို့ကဲချစ်တာတော့တေချာရဲ့လား။တေချာတာပေါ့မယုံဘူးလား။ဟုတ်ပါဘူး။တေချာတာကိုတေချာအောင်မေ့ကြည့်တာပါ။မေ၊ကျန်။မက်ဆန်ကြလို့ရှိရင်ကျောင်းတည့်လောက်မတည့်ရပါလား။ဟုတ်။အော်ကလေးလိုလိမ့်ဆောင်ပုံမယ်ပြောထားဖို့။哦那你把我完了没啊我们明明那块家一些给啥的都不去吗哦哎哎打起来比较的三年就不忙了对吧好的 OK 等一下给你打在这儿那边一直给啥的发了哪里那边家人叫爱吃东西呢叫我没有打对吗哪里你带个电影来一下我没把你叫来你爹也打你哈ฉันเนี่ยนี่มาโดดน่ะนี่คันจริงโหล่ะนี่ก็อาตาจิโจซุแล้วไม่คันมุซะนี่ตี้เยแล้วเนี่ยฮะจอเนี่ยตู้อมีเนี่ยตุ่ยไปมั้ยซุงาก็ตั้วตุ่ยอ่ะตู้บักก็โจซุไรไม่โจซุไรงาน้าไม่เล่นบ่าวดาแม้งาบักก็รอตู้ตึกโกตันโมทาเยตู้ตาเยฉิดตู่เพียงเนี่ยตุ่ยบ่โลอัดตันเลยบ่ห่อเตยอูญาเลยตะชู่ตะมีซาฤาซุโลชิยมีบ่าฤาตีมาซุโลพ่มๆพี่ๆเนี่ยณีจาเนนุก็แลจามาปอปอตินๆอีซุรออะยังตัตติกาวลุณีบีငါတက်တယ်ကောင်းတာတော့မဟုတ်ဘူးဒါပေမဲ့သူ့အမေကငါတို့နှစ်ယောက်ချစ်သူဖြစ်နေရဲ့ဆိုတာတနေ့မဟုတ်တနေ့သိမှာပဲအဲလာမဲ့ဘေးကိုပြေးတွေးလိုက်တဲ့သဘောပဲနေ့ညမှာငါနေကြတကယ်ကြောက်ချမ်းနေဟာအဖွားရဲ့နေ့ကိုလိုလိုလားလားမရှိလို့နေ့ကမချိမငယ်ပြန်ဆက်ဆံသူ့သားရဲ့နဲ့သူ့ချိမနဲ့ရင်ခန့်နေမှာမဟုတ်ဘူးနော်နေပါရွယ်ချက်နဲ့ဒီလိုလုပ်လဲဆိုတာငါစဉ်းစားလို့မရတော့ဘူးငါပါရွယ်ချက်နဲ့ဒီလိုလုပ်လဲဆိုတော့လူလူချင်းမတူဘူးမတန်ဘူးဆိုရတွေးခေါ်ယူဆဟောင်းနေကိုတိုက်ဖြတ်ချင်တယ်ပြောအဲ့အဖွားကြီးရဲ့ဆက်ဆက်တိမခံတတ်တဲ့မနာတော့တော်ရချင်တော့ဒါမေးစီစီစီအပေါ်မှာไปจ้องพวกแกน่ะบาผิดเปลี่ยนมาเมย์มีตาเนี่ยคร่องไล่ขึ้นไปป่ะล่ะเมย์ไม่สึกเลยสิชอบจ้าลีลาเมย์ดิเบนลีลาเมย์ตายจิตป่ะตากูเนี่ยเอาลงเมย์เมย์เป้ซ่าเนี่ยเมย์มาดิก็ไปอยู่แกตาติเลยเนาะเมย์เป้ซ่าเนี่ยเมย์มาตาไม่อยู่เลยตาจิตดูเว้ยตาอยู่ตาจิตดูเนี่ยตาตะโหดูอยู่แล้วเนาะอ่ะน่ะมาตาเสียใจตาป่ะอ๋อไม่มีสิ่งไม่ชั้นตามาหรอตาแท้ไม่ตรึกเว้ยป่ะมิมิตาดิอารมณ์มาเป็นแม่มาหูมาช่วยเฉยไปไม่ใช่ป่ะอะทุกทะเพียงမမေအချက်ဆုံးပါပူပြီးတော့တောင်ရွေးချယ်ပိုင်မှမရှိသေးဘူးပါမှတ်ထားဟုတ်တယ်တော့ချီကျူးလေဒီလောက်ခေါင်းမာတဲ့မိန်းကလေးမိမိရှေ့ထိရောက်ခေါ်လာရဲတဲ့
Rasa nak ni ngasih ibu jauh lah memang. Ni lo kira tu muriu ngah kucing tiga milu meyak. Kau kira kau polo ram meja makan deh. Cuma joy cedu, ni alih tu. Hala, betul hati macam jutaan. Jauh jaga mama datang, taluyan. Ngah tali temelu, ngah kurang yuice ma. Ni nak suri? Cuma jauh yuice ni, nak suri pun bukan. Jauh cuma letak kunci yang kiri. Hei, muda siapa ni? Di mak lima. Ni nengah di tempat pelu masa selalu yaman kau. Ni nol ni ya, bau yang ni ngaco kau. Siapa? Cuma jauh ni bawa apa? Eh ni nengah sesama mesti yang ni neng. Cuma aku cakap kau kau ni apa? Cuma jauh ni letak pi apa? Eh ni eh cuy ma angin zon ni pi apa tu? Cuma kau ni bawa apa? Cuma aku kau bawa. Jauh cuma biar nama. Ah lain pun ada. Jauh ni jauh mimi ni, ini cuy ni lepa. Jauh ni letak mimi ni ya. Cuma aku pi apa ni cuy jauh pok, na? Di mana? Ni ngah cuy ma pedo ma macam siapa? Ni segui ni masuk rumah cuci olah dah. Tak, tetapi kau marah memang. Apa sih lu ngasih ini yang kau lara le? Tuh tadi sih dah, temnya tahu tak cedera ramai. Sejauh makubah bu suri seka, mimpi seka pihok yang mana? Hutan sih dah jauh lebih. Amin biza me kau ni yang dah ni jadi jodoh dia sah. Tapi lubi dah le tu we boleh tu baca. Oh, hobi. Dah soye, mimi ale mimi adue, mimi mati awak ni asal syah. Tapi macam macam. Macam lumi awak, tak mimi. ไม่เพื่อตาอุจิสุภาพเพื่อตาอุลุมไรกันตาบอกว่าจะคุยเรื่องเลี้ยอะไรเดียวที่เราไม่เอารู้มาเลยนะตาไม่มาไม่มีไม่หนักกันจัดเด็ดตุ้มโยแบบเชียร์ไม่มาเดียวอาลุไม่สนใจไม่พี่ยังไม่สุดไม่ติวแต่สวยเลยจีระไม่เพื่อตาคุยแบบนี้ได้ไม่มีเอตเต้นเลย บ้ามาห้องเด็กไม่มาเดียวเลยเท่าไหร่ยามาแล้วตาเนี่ยปัตตาไรนั่นจะสิเราไม่มีอะมามาขนาดนี้ตาตาไม่รู้ไม่มาเดียวเลยเลี้ยอยู่เย็นเราเด็กที่ตามันในกูเลยไม่เชื่อ ดาวว่าไม่อาเมชีไม่จีนเอาไม่จีนนบุญนั่นไม่ได้ทิ้งใจเลยดาวงั้นไม่ใส่ดีแต่เราเนี่ยปัตตาพี่อ๋อฉันจะมาไม่เช่นกูเชื่อตัวเราอารมณ์ยุบเยอะเสียงเนี่ยพี่ว่าเราไม่รู้ยินเจ้า你是要多少啊？够是要多少？多少个多少吧？够了。啊！他都要我了呀！啊！
ညာလေးကိုခွဲရမှာစိုးတယ်။ကိုညာလေးကိုမခွဲခြင်း။ကျမလည်းကြောက်မင်း။ငယ်ဆုံးချွေးမလည်းအဖြစ်ခေါင်းယူရအောင်မယ်။ကြွေးကြော်ခဲ့ပြီ။ကျမလည်းပြောပြီးဖြစ်အောင်လုပ်တတ်တယ်။ကိုရိုနီယာလက်မှတ်ထိုးလာကြရင်ကောင်းမယ်တဲ့သူ။ရှင်းမယ်ရှင်းပြလို့ရစား။ ကျမမဟုတ်မခံဆိုင်တော့ရှင်မချားတဲ့ဒုက္ခရောက်နေတာ။ကျမမိဘရဲ့ကျမကိုလွတ်လပ်စွာရွေးချယ်ပါစေလို့။ကိုပညာနဲ့ကိုဘဝကိုစီမံ။ကိုလည်းကိုလန်းကိုရှောက်ဖို့စဉ်းစားလာပါလေ။ဒုနီယောလက်ထက်ပြီးရင်ကို့ကိုတစ်ဖက်ဆွန့်ရအောင်ချစ်တတ်တဲ့အမိရဲ့တံမိမခံနိုင်မစိုးရေ။ ဒီစားကြောက်ကမင်းတို့ကဲကဲချင်းနေရောက်ရဲ့စီတိတ်နာမှာကွာဘာလို့ကောက်လာနေခိုင်းတာဟုတ်တော့အဲ့မှမလုံးကြုံဘူးကွာတိတ်လုံးမင်းကသူ့ချစ်သူ့ရဲ့ချစ်ရဲ့စောစီတိတ်သွားမှာဆိုမှကျမစားကြောင့်ကျမမသိဘူးပြေးပြေးအင်းရတကယ်တွေ့သွားရင်လည်းဘယ်လိုမှန်တိုင်းဝင်ခံလိုက်မှာပဲကဲကဲချင်းနေရောက်ဒီစားကြောက်ကလက်မှတ်ထိုးအားကြောက်စရာဘူးကွာကဲကဲချင်းကလည်းဘာမှမလုပ်ဘူးဟုတ်တော့ကွာငါတို့လျ
သေးပါတော့ခွာရောက်မှာတော့ဟုတ်တယ်တော့ငါတော့မဟုတ်ပါနဲ့ကွာတမီးရလေကြည့်ရတက်ကတူကဘွဲရတော့ကလေးရနေဆော့တော့တမီးကကလေးကိုချက်တက်တာကိုကလေးတွေကသူ့ရှင်နေတဲ့ကျောင်းပြီးသွားလို့ရှင်တာသူ့ဆူးခွင့်နေတမီးတမီးတကယ်ကြည့်နေလားနီကလေးတွေပေါ်လှလိုက်တော့နော်แกนี่เบ้เล่นล่ะจ้ะไม่เคยเล่นล่ะค่ะแล้วอ่ะเน้นชิมาชิบ่ามล่ะใช่เลยงาจ้องไปอ่ะဆိုလို့ရှင်အိမ်မှာပဲရှိတာမိကလေးဝိုင်းဖိမ့်ပေးနေတာဒါအိမ်တော့ဝင်အောင်ဒီပါပြောကျွန်တော်လည်းမဖြစ်ငါမကြောက်ဘူးဟိုင်လာနေဘာဖြစ်လာကြတခုတော့ဖြစ်လာတယ်ပြောပါငါဘာမှမဖြစ်ဘူးဖြစ်တာသူ့မောင်လေးသူ့မောင်လေးဘာဖြစ်လို့သူ့ရှင်မောင်ကဟမ်ဟဲ့မပြောလို့ရမလားနေညာလေးကိုပြောမလို့လာတဲ့ဟာကိုညာဖြစ်တာလေပြောစမ်းမမောင်လေးဟာအရက်တရန်တောက်ပြီလို့ဟုတ်လားဟဲ့ဘာဖြစ်လို့လဲသူ့အမလေးမိဘရဲ့တဘောမတူလို့လည်းလေဟဲ့မင်းကလည်းတခုမဲတခုဖြစ်နေအင်တာဗျူးလာခေတ်ကကြာနေတယ်ပြီလေပြောစမ်းပါဒီလိုကထုံးလေးဟန်သူ့ကောင်မလေးနဲ့ခွဲရမှာမလို့တက်တက်လေးလက်ထပ်ထားတာတဲ့သူ့ကောင်မလေးမိဘရဲ့တဘောမတူလို့နေနေကြပုတ်လိုက်ပြီလေသူလည်းအရက်တရန်တောက်နေတယ်ခင်နေမိလည်းပြောလို့မရဘူးပေါ့ဟဲ့များလက်ထပ်စာချုပ်ကောင်မလေးမိဘကိုသွားပြလိုက်ပြီရောပြလေပါထူပါလေဟာသူ့တမီးကိုတော့မကြည့်လို့နေနေကြဖုတ်လိုက်ပြီးဥစ္စာ။ဒီနေ့ခါတယ်ထွန်းနေတာတနာပါ။နေသူများကြီးပဲတနာမနေနဲ့ကိုကိုကိုလည်းတနာအောင်။ဘာဖြစ်လို့။ဟေ့နင်းနဲ့ဂျော်နေရနှစ်ဦးတပုတ်တိတ်တိတ်လေးလက်ထပ်ထားလေ။သူ့မောင်လို့ဖြစ်နေ။ဂျော်မင်းကနင်းကိုတိတ်တိတ်ရမဟုတ်ဘူးကသူ့သားကိုနေနေကြဖုတ်လိုက်ဘယ်လိုမလဲ။မပို့ပါဘူးဟာ။ငယ်ဆုံးသားလေးကိုလေအဖွားကြီးကတဲတဲလောက်အောင်ချက်။မျက်စိရောက်ကပြောင်းမခံနဲ့။ကျော်လည်းငါဆွဲနေပါပဲ
မင်းဒီသိပ်ပေါ့နေနဲ့တော့ကံကြမ္မာဆိုတာမြန်တာမဟုတ်ဘူးဟုတ်တယ်ဟာတခြားပြီးအကြာကြီးတူတူမနေမကောင်းဘူးကောင်းဘူးတပည့်မထားမိပါလေခုခုလေးလည်းဖွင့်ပြောထားတာအကောင်းဆုံးပဲအေးပါအေးပါအေးပါငါဒီ project ကိုအကြောင်းပြရနဲ့စဖို့ဆုံးဖြတ်ထားပြပါပြီအေးပါငါတို့ကလည်းစိုးရိမ်လို့နင်းကိုသတိပေးရဟုတ်ပါပြီဟုတ်ပါပြီအမေကကိုယ်တခြားမိန်းကလေးတောင်းနဲ့ပေးတော့စီစဉ်နေကြပြီကျောင်းမငင်းဘူးလားမငင်းမနေမလားညာလေးရဲ့ဒါပေမဲ့အမေကစုပ်ကိုပေးစားဖို့စီစဉ်နေတာအဲ့ဆိုလည်းလက်ထပ်စာချုပ်ထုတ်ပြလိုက်ပေါ့ဒါပဲနော်ညာလေးကပထမလူဒုတိယမရတော့ဖြစ်မခံနိုင်ဘူးကိုယ်လည်းကိုသိချစ်တဲ့ညာလေးကိုဖြစ်မခံပါဘူးကိုတို့အမေကိုဖွင့်ပြောပြဖို့ချိန်တန်ပြီဆိုတော့ကိုညာလေးကိုပြောရအောင်ညာလေးကတကယ်ချင်းနေရလဲတိတ်တိတ်လေးလက်ထပ်ထားနေတာအကြိုက်ဖွင့်နေဖို့မကောင်းဘူးလို့ပြောပါတယ်ညာလေးကတော့ကိုလှုပ်ထားတဲ့ကိစ္စတွေကိုအားလုံးရှင်းဆိုင်ဖို့ဆုံးတော့ကျော်တာတတ်သိရှင်ကျော်တာတတ်သိရှင်ကိုနေရောဘဝကိုတူတူရှောင်နေတာဘာပြောလဲနင်တို့လက်ထပ်ပြီးပြီဟလာဟလာဟုတ်တယ်မင်းဒါရိုနေရောနှစ်ဦးသဘောလက်ထပ်ပြီးသွားပြီကျော်မင်းတတိကောင်းလာပြီလားဟမ်အဲ့ဒီတတိမင်းဘယ်ရရလာတာလဲအဲ့ဒီဟာမနဲ့ငါသဘောမတူပါဘူးလို့အထက်ထက်ပြောထားတဲ့သားနဲ့နင်ဒီဟာမအမရွေးပြီးလက်ထက်တယ်မင်းငါအမေကိုဖိစက်တာငါရဲ့မြစ်တာနဲ့စေတနာတွေကိုနင်စော်ကားတာငါသဘောမတူဘူးအမေသဘောမတူလို့မြင်ရတော့ဘူးလေတအားလို့နေရာတရားရုံးမှာလက်မှတ်ထိုးပြီးသွားပြီတော်တယ်မာအဲ့တရားရုံးမှာလက်မှတ်ထိုးတာငါမလုပ်ရပါဘူးနင်သူ့ကိုကွာဆင်းပြလိုက်ဘလောက်ပေးရမလဲမေးလိုက်ဘလောက်တောင်းတောင်းပေးမယ်ဒီဟာမှာဘလောက်တောင်းတောင်းမေးမေးပေးပါမယ်သားရဲ့သားမေးမေးစိတ်ဆင်းရဲထောင်မကြည့်ရဘူးမလားဟင်သားစိတ်စင်းရဲမအောင်အမေကြည့်ရလို့လားမင်းမျက်ကန်းတစ်စီမကြောက်ဖြစ်နေပြီမင်းတို့အဲ့ဒီဟာမှာတကယ်ချစ်တယ်လို့မင်းထင်နေတာလားမင်းတို့တကယ်မချစ်ဘူးမင်းမင်းတို့အနိုင်လိုချင်လို့မင်းတို့လက်ထပ်တာအဲ့ဒီဟာမှာထောက်ကြောက်တယ်မင်းရမှာမင်းမင်းဖြစ်မကနိုင်ဘူးမင်းမင်းသဘောမတူဘူးတအားနဲ့ကိုမခွဲပါနဲ့တတ်သူ့အရန်ချစ်တယ်ချစ်ရတယ်။ဒါမချစ်ရဘူး။ဒီလောကမင်းမလောက်အားပေါ့ချစ်နိုင်တဲ့မိန်းမမရှိပါဘူးသားရဲ့။မင်းမချွေးမလေးထဲမှာမင်းမမလုံလားတဲ့တိတ်ရမှမပါဘူး။မင်းမလို့လာတဲ့မိမတ်မင်းချွေးမတော်တော့မင်းဒါလေးမင်းရဲ့ပါတဲ့ပထမဆုံးရတဲ့တရားအဲ့ဒီတရားလေးမင်းချစ်စမ်းပါပြီးတဲ့အတွက်မင်းပုံနာတဲ့မင်းမရင်ကိုနေရတယ်။တူမစွန့်တော့မပေးနိုင်သေးဘူးသား။ဒါမင်းမင်းမျက်စိပမပဲရှိတရားမှာပဲ။တူ။တူ။ဒီအိမ်မှာလိုက်နေမှာပါပဲ။ဟော
ีดังส่งฉันปีบีโอตาไม่ไม่ตรวจพาร์ตคู่มาเทมเซนซาวาล่ะไม่เอาชมูเนี่ยไม่เอาหน้ากันบูด้วยตุ๊จูดามาไม่เทล่ะเทล่ะตาเนี่ยอย่างนี้ช่วยมาเนี่ยอย่างรู้มิมิสิตใจยากสิ่งนั้นโอชูคุยยากเลยมิมิมิจะสมตาจังอ่ะมิมิสิตใจยากมาแต่คุณมาเลือกคุณไม่ยากมิมิวันนี้สมารู้มิมิจะสมตามิมิไม่มาชิมเนี่ยอ่ะเป็นจี้อ่ะป่าวเมอเมอชู้ได้จริงนะสันดาမျိုးแหละตามันลงว่าไม่สิป่าวญาเลวตามะคว้านไหนรู้ป่าวเมยไม่ไล่ดาตะมีเออเมรู้ตินไปดาได้ปัญญาเลยเนี่ยอเมรู้สอค้าไล่ดาล่ะหิမေရောမေရောစောကားလိုရဲ့စိတ်နဲ့လောက်တာတော့မဟုတ်ပါဘူးမင်းတမီးတမီးချစ်တယ်လို့ခွင့်နိုင်တော့ပါမှန်ပါလေတမီးလောက်ရမှန်ပါလေဖေဖေတို့အနေနဲ့ကတမီးကိုအရွယ်ရောက်ကလေးကလွတ်လပ်ကွယ်ပေးထားခဲ့အခုတမီးဘွဲရတော့ကိုလန်းကိုလျှောက်ကိုကကိုထိတ်တမီးလောက်ရကိုမှားတယ်လို့အပြစ်မတင်ဒါမှစိတ်တော့ဆိုးတယ်တမီးတမီးဒီကိစ္စကိုဘယ်လိုဖွင့်ပြောမှမသိလို့ပါပဲ။ဟိုဖွင့်ပြောလာရင်လည်းဖေဖေစိတ်ဆိုးမှဆိုးလို့ပါ။တမီးကိုခွင့်လို့ပါနဲ့။ခုချိန်မှာတော့မိမိတို့ဘာမှမတက်နိုင်တော့ဘူး။အားလုံးလွန်သွားပြီတမီး။လူဆိုတာတနေ့ကျရင်ခွဲရမယ်ဆိုတာမိမိသိပြီးသားပါ။ဒါပဲမေ။မိဘမသိအောင်လက်တက်ထားတဲ့အဖြစ်ကဘလောက်ကြီးတယ်ဆိုတာတမီးတနေ့ကျရင်တွေ့ကြုံခံစားရမှာပါတမီးရဲ့။ဖေဖေအနေနဲ့ကတော့ယောက်မမအိမ်မှာလိုက်နေမယ်ဆိုတော့ဆုံးဖြတ်ချက်ပေါ့သဘောကျ။ရောင်နောက်စတုံးပါပေါ့တမီး။ကိုလန်းကိုရှောက်ကြအောင်။လူဆိုတာကတော့ကိုလုံးကိုခံမှာပဲ။ကိုမှားတာကိုဘသူမှအစာဝင်ခံပေးလို့မရဘူး။တခုတော့ကောင်းတော့ပေါ့လေ။စောစောအိမ်အောင်ကြတော့လေ။လူတွေနဲ့လောကရဲ့အကြောင်းစောစောသိရတယ်။မမီရတော့လေ။မမီတမီးလေးကိုပဲနှမျောတယ်။ရခမရီမနီရမယ်ဆိုတော့တမီးအားလုံးနဲ့အဆင်ပြေအောင်နေနော်ဟုတ်ကဲ့ပါမင်းတမီးဖေနဲ့မင်းနဲ့ကတော့ကျင်နေငါတမီးလေးစိတ်မစင်းရပါစီနဲ့ကွယ်ဖေးရစုနဲ့ပြေးပါစေဖေးနဲ့မေမေညာလေးပါဟဲ့ကိုယ်ပေါက်ဆရာရှိရပေါက်ကြပြီကြောအပြင်မမွေးငါသားဆရာအောင်နော်မင်းကမနဲ့စာကိုဘလူးဆိုလို့ဆောင်းမကြိုက်တာညာလေးရဲ့အပြင်မှာထွက်စားတာကိုအချင်းဟုတ်လားညာလေးတိုင်းနော်ကိုခုံတော့လိုက်ပါဦးကိုတိုင်းခုံယူရမယ့်အဆင့်ရောက်နေပြီလားပါ
မတီဒီမှာအလုံးကိုတောင်းဝင်ကိုယူရတယ်လေသာမင်းဘာတွေကိုလုပ်နေညာလေးကဒီနေ့မရောက်တာဆိုတော့နည်းနည်းစိတ်နေမှာစိုးလို့ပါဘောင်မင်းကစိုးရင်တာလေအမေမကြည့်ဘူးတဲ့ကြားတဲ့ကယောက်ျားတက်ကိုတော့သူရအောင်ယူခဲ့သေးတာဒီကော်ဖီထည့်တဲ့ကိစ္စများကွယ်ဘာများခက်လို့လဲဘာမှမခက်ပါဘူးနီကျွန်တော်ကျမကိုတိတ်ချလွန်လို့စိုးရင်လွန်နေရပါဒီမှာနေ့ကငါစကားမပြောဘဲနဲ့နေငါ့ကိုဒါလိုက်ပြန်ပြောခွင့်မရှိဘူးဒါငါအိမ်ငါအိမ်မှာနေနေငါစီကံတိုင်းလိုက်နာရမယ်ပြီးတော့နောက်တစ်ခုငါချွေးမတွေအားလုံးငါ့ကိုတယောက်မှအန်တီလို့ခေါ်ခွင့်မရှိဘူးမေမေလို့ပဲခေါ်တယ်နင်နားလဲလားအဲ့တော့ sorry ပါပဲအန်နီကျမအမေလောက်မကောင်းနိုင်တဲ့အန်နီကိုကျမအမေနဲ့တန်းလို့အမေလို့မခေါ်နိုင်ပါဘူးပြီးတော့ကျမအန်နီမကြည့်ဘူးတဲ့ချွေးမလေးအဲ့တော့ جماعه အန်ဒီကိုအမေလို့ခေါ်ပါအောင်လေ။အန်ဒီသဘောကျမယ်မထင်ပါဘူး။ညနေဆက်ပြောနေတာတော့တော်တော်ကိုပြလာ။ကျော်မင်းဒီဟာမဟုတ်ခုချင်ချင်ခေါ်တော့ငါမကြည့်ချင်တော့ဘူး။ဟုတ်ကဲ့မလို့။ညနေကိုတော့အားလုံးကတစ်ခုကြိုပြောထားမယ်အဲ့ဒီအဆင့်တန်းမတူတဲ့ဒီဟာမနဲ့ရောရောထွေးထွေးနေတာငါမမြင်ချင်ဘူးကြားတယ်နော်ဒီပြီးအလုပ်ပေါင်းနေတာဒီဟာမောင်တော့အပိုးကျိုးအောင်ကိုချိုးထားမှဖြစ်မယ်မိသားစုအားလုံးရှိမှာညာလေးအမေကိုတကူးမကြံပြန်ပြောတာတော့မကောင်းဘူးကွာမေမေတော်တော်စိတ်ဆိုးသွားတယ်အတူလဲကျောမေမေညာလေးကိုဆက်ဆံတယ်ကွာကောင်းလားကို့ချွေးမငယ်ဆုံးလေးလို့ညာမတူတယ်လို့မတန်တယ်လို့အထက်စီးရလေးတာနဲ့မေမေကဒီမှာတက်ကြီးဆုံးအဲ့လိုမမေပဲစီမှာအုတ်ချုံနေတာဒီမှာအားလုံးမမေရဲ့မင်းကိုနာခံကြရတယ်နာခံစေချင်အားလုံးတကြီးညီတန်းလူဆက်ဆံလေခုတော့မြင်းမြင်းချင်းစောင့်နေထွင်းဆိုတော့ချွေးမရင်အားလုံးရှိမှာတမင်ဦးချိုးတာမသိနဲ့မှန်တယ်ညာလေးညာလေးကခုအမေရဲ့အလံနဲ့အောက်ကိုရောက်နေပြီဘုံကြောင့်မှဖဏမစီးနေဆိုလေမစီးနေပေါ့ကွာမင်းကိုချစ်တယ်ဆိုရင်တော်တော်တီးခံရမယ်ကျော်တီးခံတယ်ဆိုတာအတိုင်းတာရှိရဲ့ကျော်ရဲ့တီးခံတယ်အတိုင်းတာတဲ့လွန်လာရင်မတရားဘူးလို့ထင်လာကျမကငြိမ်းနေမှာမဟုတ်ဘူးနော်ညာလေးမင်းအမေကိုအတိုက်ခံလို့ကိုယ်နဲ့လက်ထပ်တာလားကိုကတော့မင်းကိုချစ်လို့လက်ထပ်တာနော်ရောမှာရဲ့ကျော်ရဲ့ကျမအဲ့လိုလေယုံလို့ဒီပါတွေကိုစွန့်လို့ပြီးဂျောင်းနာကိုကောက်ကောက်ပေါင်လိုက်လားကျော်ကျမတိကျနေတယ်ခုလုံးမေးချင်ကျောင်းမင်းမင်းနဲ့ကျမနဲ့ဘယ်တော့ပူချင်ညာလေးကအမေကိုပြိုင်နေရတာညာလေးကကျောင်းမင်းမင်းကိုပြိုင်တာမဟုတ်ဘူးတော့နိုင်ချင်တာတဲ့ညာလေးကလေညာလေးကအမေပြေတဲ့ကျောင်းကိုကိုချစ်လို့ကျောင်းအိမ်ကိုလိုက်လာအဲ့တော့ကျောင်းရဲ့ကျောင်းမင်းမင်းကိုချစ်တဲ့ချစ်တဲ့ညာလေးကိုဘုံချစ်တယ်မလားလို့ညာလေးကိုချစ်တဲ့ချင်းနဲ့မမေကိုချစ်တဲ့ချင်းကတူတော့ဘယ်တူပါ့မလဲကွာ။အော်ကျော်ရဲ့မတိုးစားသိတာပေါ့။ဒါပေမဲ့ညာလေးတော့ကိုချစ်စေချင်တာပေါ့။မရဘူး။ညာလေးကိုကိုချစ်တယ်လို့ဖြစ်။ကျော်။အော်ကျော်ဖြေကွာ။ချစ်ပါတယ်။ချစ်ပါတယ်။ကျော်ကျော်။အော်မရှိရင်မိမရည်တယ်မော။သူတို့ချစ်ဆုံးတယ်။ညာလေးပါညာလေးညာလေး။အော်ညာလေးညာလေးကိုဒီရဲ့စီကံကိုပြပြလာအောင်ရောပါ
ဒီမှာတဲ့အိမ်လို့မနဲ့လေးနိုင်ဆိုရင်အိပ်ရထားရတယ်။ဟမ်။ဘာထားလို့ကြာ။ဖះဆုံးတော့ကတ်တယ်။ပြီးရင်ဖះရှိကိုတယ်။ပြင်းစိတ်တဲ့လူကစိတ်တယ်။တရားထိုင်တဲ့လူကထိုင်တယ်။9နိုင်ဆိုရင်ဒေါ်ကြီးကမျက်စောက်အားလုံးပြင်ဆင်ထားတယ်။မကြီးနှစ်ယောက်ကတဲ့အိမ်လို့တန်ရှင်းလို့ရတယ်။ပြီးတော့မိမေရဲ့ဝေယဝန်ဆာတွေကိုလုပ်ရတယ်။အကိုနှစ်ယောက်ကခြံထဲမှာပန်းမရှိကြောင်းလဲ။ပြီးတော့တချံလုံးတန်ချိန်လိုရတယ်ခရနိုင်ထွေးရင်ဘရိတ်ဖတ်စပွဲမှာအားလုံးလူစုံလက်စုံရှိရတယ်မလီကြီးကျယ်ခမ်းနားနေလိုက်ကြပြီးတော့မမရဲ့ကုမ္ပဏီကိုတွားကြတယ်အကိုနှစ်ယောက်လုံးမမရဲ့ကုမ္ပဏီမှာလုပ်တယ်မမကကျောင်းကိုကျောင်းပို့ပြီးကုမ္ပဏီကိုတွားတယ်ကုမ္ပဏီကပြန်ရင်ကျောင်းဝင်ကျူတယ်လူတွေကစိတ်ရုပ်တွေကြားနေရတယ်ဒါပဲတော့ကျောင်းညာလေးကတော့ဘသူလက်အောက်မှာမှမလောက်နိုင်ဘူးကို့လို့ပဲကို့လို့မှာညာလေးကဘာလို့မလုပ်လဲညာလေးကပရီစကူးဖွင့်မှာညာလေးကလေအိမ်မှာကလေးအများကြီးနဲ့နေရအရင်ပြောရတယ်လားဟောညာလေးရဲ့ဘာဖြစ်လို့သူများကလေးထိမ့်မှာလဲဒီမှာကို့ဘာသာကိုတရားစင်လောက်မွေးပြင်အားရပါထိမ့်ဖို့ညာလေးရဲ့ယူပါပါစမ်းနေပြအောင်တော့ခေါင်းမတရားထိုင်လို့ရမှာမဟုတ်ဘူး။အရင်အင်ဂျင်နီယာ။ဒါရိုက်တာမဆော်ရင်းနော်။မတို့ဖျားရှစ်ခုံးနေတဲ့အချိန်ဒီအိမ်မှာဘယ်သူမှအိတ်ခွင့်မရှိဘူး။မနေ့၄နာရီအိတ်ရထားရမယ်ဆိုရယ်စီကံကိုမသိဘူးလား။ကျမအဲ့အချိန်မထနိုင်မှန်းနေ။ဒီအိမ်ကိုငါအုပ်ချုပ်နေတာ။ငါအုပ်ချုပ်နေတဲ့အိမ်မှာငါရဲ့စီကံချက်တွေကိုလိုက်နာမှာပဲကျော်မင်းတာဝန်နော်ဟုတ်ကဲ့ပါဘီအေးပြီးတော့ဒီအိမ်မှာနေတဲ့လူတွေအားလုံးဒီအိမ်နဲ့ပတ်သက်တဲ့တာဝန်တစ်ခုကိုယူဖို့ယူရမယ်မင်းတို့နေ့အောင်လုံးကြောင်းပြီးတော့မယ်ပြီးရင်ငါကုမ္ပဏီမှာပဲလုပ်ဝင်လုပ်ရမယ်ဆိုတော့ခေါင်းနဲ့ထည့်ထားကြဟာကျွန်မအဲ့ကုမ္ပဏီလုပ်ကိုဝါနာမပါဘူးကျွန်မပရီစကူးဖွင့်ချင်တာကျွန်မရူသားပြုရှင်တဲ့ခလေးလေးကိုချစ်တယ်အဲ့ဒါဆိုရင်နေ့အိမ်မှာတော့ဖွင့်ပြီငါအိမ်မှာခလေးတွေချုပ်ချုပ်ချက်ချက်မျက်စိနောက်တယ်။အဲ့ဒီကခလေးတွေကိုမချစ်ပေမဲ့ကျမတို့တို့အနာဂတ်ရဲ့မျိုးဆက်တွေလိုယုံကြည်တယ်။တို့ကိုပြုစုပြောထောင်ပေးရမှာ။တော်တော်ညာနေရဲ့။မင်းနဲ့တိုက်ခတ်မလုပ်ပါနဲ့တော့ကွာနော်။ကြောက်မြေပြေးပြေးလေးလည်းမရှိဘူး။မင်းငါ့ကိုဒီလောက်တော့ပမာမခန့်ပြောနေတယ်မင်းမောင်။မင်းဘာဖြစ်လို့ပေါင်းနေတာလဲ။မင်းမြန်မြန်ကွာ။လုပ်ပါနဲ့မင်းကျွန်တော်ညာလေးနဲ့မကွဲနိုင်ဘူးပါ။ကျမတို့ညောင်းနားလည်းမပြေးရတာလေ။ကျမတို့ဘရောမှကွင်းမှာမဟုတ်အနေတီတီချိုဆိုတဲ့မိမကပြီကတ္တလုံးစိတ်တိုင်းညာစီစဉ်အုပ်ချုပ်လာခဲ့ခုတော့ဘာမှတဲ့မိမတယောက်ကစန့်ကျင်တာကိုခံရပြီမင်းကြောင့်မတင်ကြီးခံနေရတာတိလားတာဘိမေတနေ့ကြာတော့ဒီမိမဒီဘောကအရှုံးကြီးစင့်ကိုဆင်းသွားစေတာပဲကျောင်းခဏလေးကြောက်ပြောကြောက်ကဲပြောဗျာပြောစီတော့တော့အဲ့လိုလာမလားညာလေးကအကောင်းပြတ်မယ်ထောင်တန်းတဲ့စကားကိုရီးဘောကမလုပ်ပါနဲ့ကဲမလုပ်ပါဘူးဗျာရုပ်တီနေအောင်နားတော့ကြောင်းညာလေးရလေကြောင်းချင်းတော့ညာလေးရဲ့အတိုင်းကိုဆက်နေတယ်ဆိုရင်လည်းတော့လုံးဝလာနေတာအဲ့ဆိုတော့ညာလေးကိုဒီလိုဒီနဲ့ဒီလိုအကြောင်းကြောင်းနဲ့မှအနိုင်ကျင့်ရအောင်ရံမလို့ရအောင်ညာတဲ့ပေါ်ချင်ရအောင်ချင်မှာပေါ့ပေါ်လိစီမူကြီးနဲ့ထည့်ပြီးတော့ချင်မှာကြောင်းပါဘာဖြစ်လဲလေးများများ
င်းပြီးမြန်ဆုံးပဲမပြောနဲ့မောင်ရဲ့တိပါလေတွေ့ချင်းပြီးချစ်ဆုံးရဲ့အသေးဥမောင်ရဲ့အလိုတိုင်းပဲဘယ်သူပါတွေပဲလို့ပြောပြောကြပါစေကိုမမှုဘူးဘယ်သူဝင်လာချစ်စီလဲတို့လဲတွေ့ခိုင်းနေစေမယ်ချစ်စီလားအချစ်ဆုံးလားမယ်အချင်းတွေကဘာတခုတည်းဆိုရင်ညလေအမေမြင်းနေတယ်ညလေကြိုက်ဘူးညလေချော်တယ်ညလေမဟုတ်တာလုံးရမှာမဟုတ်တာတချင်းဆိုနေရပဲလကားနေအမေဆွတ်ကြောက်နေတယ်အကျော်မိခေါ်နေလေမင်းငါပြောတာမကြားဘူးလားကြားပါလေကိုတော်ရဲ့ညလေကတချင်းဆိုချင်းနေတယ်ဒါတချင်းဆိုရမယ့်ချိန်မဟုတ်ဘူးမင်းဒူတွေအိတ်နေပြီမင်းဒါလေးတော့နားမလဲဘူးလားဟာကျမကဟိုတပုတ်နှစ်ပုတ်လောက်ပဲဆိုမှာပါဟာကိုတော်ကိုတော်ဘာလို့လဲဘာလို့လဲကြားထားလိုက်တာလေကျမတို့ကတော့ကျမတို့တချင်းကိုအေးစစ်ဆိုနေရလေ။ချင်အဲ့တော့အနဲ့မချင်းနဲ့ပြန်ရောက်ပဲပြန်ရောက်ပဲ။အမေကတချင်းဆိုတာကိုမကြိုက်လို့တားထိုင်နေ။တားလို့ရတယ်ရိုက်ခွဲလိုက်တယ်။ဟာ။ရှင်အကြီးဆိုပြီးလောက်ချင်တာလုံးမမရဘူးနော်။လုံးလို့ရလို့လုံပြီးပြီ။ဘာဖြစ်ချင်းလဲ။ဘာဖြစ်ချင်းလဲ။ဇာတိဘလို့ရလဲ။ဘာလို့မှမမြင်တဲ့တိုင်းလဲ။ကိုတဲ့ကြီးကိုမင်းပြန်လို့မင်းရိုက်တာပေါ့ကွာ။အော်။ तू ကိတားရိုက်ခွဲကြမရဘူးကွာဟုတ်လား။ကျမကရိုက်နေပေါ့။မင်းကွာ။ချိန်မဲ့လိုက်မယ်။အဲ့ဒါမကောင်းဘူးကွာ။ဘာလို့မကောင်းပါလဲ။ तू အနိုင်ကျင့်တာတော့ဒဇက်ကလေးမှရင်ခံနေနိုင်ဘူး။
ไม่ติดว่ะมีปัญหาโพชิเลยไม่ใช่เชียร์มาเลยจ้าไม่ติดตอนนั้นแม่นั่งเยอะไปเลยยังมีกูโตตัวไม่จ้ามาเลยตัวมันต้องมาไหนมึงเตยเราต้องมาไหนมึงก็ต้องมาไหนก่อนยังต้องมาไหนมึงหลบย้อนเนี่ยเว้ยย้อนย้อนเรื่องไม่พอด้วยล่ะพ่อตาป้าไม่ได้มาคำนะจริงเหรอหรือมาแต่งตาเราแช่เนี่ยมาไปกี่ราดีแล้วยูสุรากูกงกูเส้นตรงนั้นนี่ได้ที่ลูกเป่าลูกเป็นสาวเด็กป้าเจนวันลูกเด็กไม่รู้บ่นี่เจ้าไม่มาตาต้องชาเป่าลูกเลยตัวจะมาดูที่ไหนกันดาวยายโชคกันดาวตาไม่มาตลอดที่ยาลุนี่พี่น้องตาตู่พ่อแม่ไปอยู่รอบละตามาตาวิ่งสิเกลี่กูต้องตามารู้ว่าที่ไหนยาลีก็ตามาแล้วพ่อพี่จ๋าเลยช่วงไม่มากูต้องต้องชาลุ่ยนี่พ่อพี่หลงเราจ๋ากูที่เลี้ยงสกัดอะไรติ๊งเจ๋งติ๊งเจ๋งก็จะกูเปลี่ยนไม่ได้ฮะนี่ตัวเรากำลังกระสันลุกเช่นนี้ไม่มาบ้าละที่มันนี่ที่เอสซีกันไรนะชุดที่มีสีกันจะตุยมาติงไรนะจ๊อบไม่ไม่มาส่งมาเลยส่งมาจะมาตั้งยังไงสามมือบ้าที่กี่สาวเลยมาที่อ่านไหนจะรู้จะว่าเป็นอะไรบ้างมาเปล่าหนีเต้ามาเลยจะมาหรือมาเต้ามาเนี่ยมาเนี่ยมันเนี่ยงับย้อนนี่เราไม่หูไม่เป็นนี่ละงับเปล่าเต้ามาจะมาหรือมาละเราหัวกูเต้ามาไหนจ้าเลยลีมาตั้งมาเนี่ยนี่ถ้าเป็นนิ่งอาสักเขาสั่งเจเนอร์ด้วยนี่มาพี่สิพี่ไปยังมาเลยตาทีนี้อาสาบีมีเมนอะไรอย่างคนนี้ยัดทีทีเมนทีหามาเขาต้องเสียมันเลยลาตัวเมนป้าไม่มีอะไรขายเฉยๆลงมาใจเด็ดเนาะป้าลืมเลยได้เลยนี่มันต้องมองจากตีจ่าเลยเนาะตีก็ตีจ่าเลยก็มีฮะป้าว่าจริงสาเหตุเนี่ยพัฒน์ตื่นอ่ะอัญญ์อยู่เหี้ยไอ้ตัวขนาดตึงทําหมดรู้แล้วป่ะแล้วนี่ตบกันดิมินูเนี่ยว่าเลยว่าเล็ดถัดไปตึงเนี่ยดูหนีไปกันเจ้ามาลาตะมี้ซ่าหลุชิงด้วยเนี่ยยีเดียรองค้องเอ้ยเลยว่ามินูเล่นเนี่ยตีได้ดูเลยซินเล็ดถัดเชียงเราแทงอูอ่ะแทงแล้วไม่ตัดไหนเว้ยไอ้แทงยีเสียก้าวน่ะเจ้าไม่กวยมาเลยมารู้มากว่าอุบาตาสกาเนี่ยแล้วหาชิ้นนี้ยังไม่มีนักเกเรเนี่ยโยนเนี่ยล่ะเฮ้ยอะล่ะบัวรออีกงตัวนี้นูเนี่ยทิ้งดูจ้าของเนาะอ้าเมียไอ้เราอ้าวอ่ะเนาะบัวรอเนี่ยโหลเจ้าเปี้ยงเล็ดที่ปู่ปิ๊อมาซะกุมอยู่ตัวอ่ะเนาะบัวรออีกบลาวคว้ายไหนมาเด้โดนๆตะบัดแล้วไม่โดนๆตะบัดได้ไงจ๊ะจม้าไอ้ตะบัดโหดิตะบัดก็ปัดเนี่ยตะโหลทานได้ล่ะกูดีจ้าเลยสายนี่นูเนี่ยโหดมาตั๊กซ่าล่ะเออสายมึงบอกกูงาပြောတာဟိုဘိုက်စာတူဟိုတယ်မှာ easy ตั๊กซ่าလို့ညာซ่าเสียဆုံးတယ်လို့ပြောတာအန်နီကျမညာညာဆို6ချပြီးအိမ်မဲဆွေရင်မဲလုံးလို့เจ้าจะมาคันน่ะเปลี่ยนหลบไปกูต้องต้องมาไหนดิต้องมาน่ะเนี่ยอภิธิจีบีหลุပြောပြီးအခုတောင်းမှရင်အခုเจ้าကိုလွှတ်ပေးလိုက်မယ်เจ้าอ่ะจม้าတရားဝင်ယူထားတယ်จม้าရဲ့ခင်မောအမေရင်ခွင်မှာနေနေရမယ်ခလေးပစ္စည်းညှောက်တောက်နေလည်းမဟုတ်ဘူးညမှာတောင်းမှမစိတ်ကူးမရှိမချင်းငါလည်းငါပါ့ကိုမျက်စိပြန်လှုပ်ပေးဖို့စိတ်ကူးရှိမှာမဟုတ်ဘူးဒါပဲအ
မေညာလေးတော့ပြေးသေးကြောင်းနေနေတော့လိုက်မယ်နော်ချက်ပါစီတားရေထားလိုက်ဒါမှဒီဟာမှမှန်ပါအေးအေးမပါပြိုင်ပြိုင်ပါပါခင်ဆိုင်နေကြောက်တယ်ကိုလေဟိုဂျူဂျူမလေးအိမ်မက်မက်ပြီးတော့ခရောင်ကလေးတွေရှောက်အောင်လာဖြစ်မှာပေါ့အေးတော့ဘွာမနေ့ကျအစိုးရထားပြီးဘုရားရှိခိုးအောင်ကတော့နှိမ့်ဆက်တာပဲအဲ့လိုမရဘူးတရားချောင်းနေတရားမရှင်ချိုးညမလက်ခံပြီးကြောင်တာအဲ့လိုမရဘူးဟာဒုက္ခသာလေဒုက္ခပါပဲသားရေဒီအမဒီလိုသာတညာလုံးအော်နေလေမလေးချိုင်းမိမိတို့တိန်လုံးယူကြလိမ့်မယ်တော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 တာအေးခံမှာပဲသောပြေးရတော့တောတောတောမြင်မြင်သွားဟုတ်ပြီဟုတ်ပြီဒီကောင်မမကိုအနုနီးနဲ့တတ်နေတာကျစ်စီတော့ဘာမကောင်းတာညာလေးညာလေးကိုကတော့ခုမေးပါညာလေးညာလေးညာလေးတော်တော်ညာနေညာနဲ့ညာတဲ့ကောင်းမော်လေးပဲတော်တော်ဖြတ်ထိုးညာမရှိတဲ့အစုပ်လောက်ကောင်းဝင်ညမမစင်းစားဘူးလားအမေဒီတခါပဲလက်လျှော်မှုသေးတယ်မြာညာပဲအရင်ပြက်ပြီဆိုရင်လက်ကြရင်သွေးတွေတိုးပြီးပရက်ရှာတွေကြောက်အဲ့ဒီတန်ကိုမြန်နေရတဲ့ဘုံကန်နေဦးကဲအခုမမီပေးတယ်ဆိုတာကုမ္ပဏီရရတဲ့အကျိုးမြတ်ထရားပေးတာနော်ဒီနှစ်ကတော့ချွေးမတွေအတွက်စင်နဂတ်တယောက်ပြန်စင်နေတားလီအတွက်ကတော့စင်နစ်စတယောက်တွင်စင်ညာလေးဖြူကတော့ဘာလို့မှမလုပ်သေးဘူးမလားအဲ့တော့ကြိုက်တဲ့ဝတ်စုံတစုံဝယ်ကျော်မမေ့စရာပတ်စံနေသွားနော်မေညာလေးကကြောက်မပီးသေးလို့မေရဲ့ကုမ္ပဏီမှာလုပ်မလုပ်နိုင်သေးတာပါအမေရဲ့စိတ်တစ်ခုလောက်တော့ညာလေးကိုတန်းတူပေးတင်ပါတယ်ညာလေးကလည်းတားချစ်လို့ယူရတယ်မေရဲ့ချွန်းမတယောက်ကတောင်းခိုင်းတာလားကျမတောင်းခိုင်းမှာအနေကျမစိတ်နေရွှေမမမောပါကျမကြိုက်တာစပယ်ပန်းကုန်ချောကျမမနေ့ကညာရဲ့စပယ်ပန်းကုန်လေးလဲမှာဆက်ပြီနော်သူလိုချင်တာစပယ်ပန်းကုန်လေးတဲ့ဝေးပေးလိုက်ပါသားရင်ตาခွင့်ရို့တန်းတူပေးစေချင်လို့ပါမေချောလည်းညာလည်းမမလိုချင်တာစိတ်နေရွှေတွေမှတန်းမရှိအောင်မဟုတ်ပါဘူးကြောင်ချစ်နေတဲ့ပေးရစပယ်ပန်းကုန်းရောတံမဖြတ်လို့ရအောင်ဟုတ်ပြီနှစ်တင်မှာငါရဲ့အချစ်ဆုံးသားလေးကိုစိတ်နှောက်ရှက်မဖြစ်စေချင်တဲ့အတွက်နင့်ကိုအခွင့်အရေးတစ်ခုပေးလိုက်မယ်ကဲငါစီကဘာလို့ကျင်တာလဲတောင်းသူတို့လိုပဲစိတ်နှက်လို့ကျင်တာလားကျမမလိုချင်ဘူးအန်ဒီဒါပေမဲ့ကျမကြောင်းပြီးရင်ပရီစကူးတစ်ခုတော့ဖွင့်ဖို့ခွင့်ရလို့ကျင်preschool ကလေးတွေစူစူညံညံနဲ့ငါ့ကိုစိတ်အနှောက်အယှက်မဖြစ်စေပါဘူးလို့ခရီးပေးနိုင်လားပေးတယ်အနေကျမကလေးတွေအဲ့လောက်မရိုင်းမှတာသဘောတူလားညာလေးကသူ့မိရဲ့ကလေးတွေဝိုင်းပြီးထိမ့်ပြီးနေကြဆိုတော့ကလေးတွေတန်အောင်ဆင်ဖြစ်နေတာပါမိမရကလေးတွေရှုပ်ရှုပ်ရှက်ရှက်နေဆိုရင်မျက်စိနောက်တက်တယ်ဆိုတာသားလေးတည်ပါလေဒါကြောင့်ချွေးမတွေကိုတောင်ကလေးမမွေးခိုင်းခဲ့တာလေဒီတိုင်းမဲ့သားကမကန့်ကွက်ဘူးဆိုရင်လေဖွင့်ရင်ဖွင့်ကြည့်ပေါ့မိမိလေမိလေးတယောက်တော့ချီးချင်ပြီဘယ်ချွေးမကိုအရင်မွေးခိုင်းရင်ကောင်းမလဲမသိပါဘူးကိုကိုတိုင်းကလည်းယောက်ျားလေးကြီး၃ယောက်မွေးခဲ့တာဆိုတော့ပထမအဆုံးမြေးဦးလေးကို
ယောက်ျားလေးပဲလိုချင်တယ်တဦးယောက်ျားလေးမွေးဖို့ဆိုတာလည်းတိတ်တော့မလွယ်ပါဘူးအဲ့ဒီမိန်းမရဲ့မြင့်မြတ်မှုနဲ့ဖုံးတစ်ခုပေါ်မှာလည်းမူတည်သေးတာယောက်ျားလေးမွေးမွေးမိန်းကလေးပဲမွေးမွေးသားသမီးဆိုတာယတနာပါပဲရှင်လေမှန်ရှိမှာဘာလို့လဲ။ကျော်။ညာလေးမှာကိုဝင်ရှိနေပြီဆိုရင်ကျော်ပါလိမ့်မွေးစီတယ်။ဟာ။ညာလေး။ညာလေးတကယ်ပြောနေတာ။ဟာ။ကိုကတော့တတားလေးပဲဖြစ်မိမိလေးပဲဖြစ်အကုန်လုံးချက်ပါပဲ။ညာလေး။ကိုဝင်ရှိတော့တေချာရဲ့လား။တေချာတော့ဖြစ်နေပါပြီ။နှစ်လပဲလောက်ပဲရှိတာ။တေချာအောင်ကိုဆောင်တော့ပြကြအောင်ပါနော်။ကျော်။ညာလေးကတမီးလေးမွေးမယ်ဆိုလို့ရှင်ညာလေးတော့ခေါ်ရမှာပေါ့နော်အာမီးချီချင်တဲ့ကြောမမီအတွက်လည်းမြည်ဦးလေးရတာပေါ့မမီကမိန်းကလေးမလိုချင်ဘူးညာလေးရဲ့ညာလေးကတမီးလေးလိုချင်တယ်ဆိုပါတော့ကိုမမီနဲ့ညာလေးကိုအဆင်ပြေစေချင်တယ်ကွာကြောမမီကတဘာဝနဲ့ဆက်ကျင်လောကဲနေတယ်တရားမြတ်မှုရှိသေးရတော့ညာလေးနဲ့ပြည်တယ်မှမဟုတ်ဘူးညာလေးကစိတ်နေတဲ့ကိစ္စကိုစာမကြည့်ဖြစ်နေရတာညာလေးကစိတ်နေရွှေရွှေအတွက်ကြောချစ်ကိုပို့ပြီးတံပိုးထားတယ်ဒါပေမဲ့လည်းချွေးမှချင်းတူတူခွဲခြားခွဲခြားလုပ်တာတကယ်ဝမ်းနဲ့ဟာထားလိုက်ပါအဲ့ထားလိုက်တော့ရေးကြီးကကြောမနဲ့ဖန်ကြရညာလေးကိုဇွဲပန်းကိုဆွဲပေးရမယ်နော်ဆွဲပေးမှာပေါ့ဒီမှာစပယ်ပန်ကိုအကြီးကိုဆက်ပြီးဟောက်ပြန်ပါလေဆရာမေကိုဝင်လေးလိုက်ရှိနေပြီလေမေအငယ်ဆုံးချွေးမှအရင်ဆုံးကလေးမွေးတော့မှာပေါ့ညာလေးဖြူအပူအဆက်တွေမစားနဲ့နော်အလေးပင်လည်းမမနဲ့ဒါလေးမွေးပြီဆိုရင်တော့သူ့အဖေဆွတ်ခဲ့တဲ့နဝရကူတွေလက်စကူပြေးစင်ရမှာပဲယောက်ျားလေးလည်းမိကလေးလားဆိုတာအရောဆောင်ရဲ့ကြီးမှသိမှာမေးဟေးမိန်းကလေးမွေးရင်တော့ဒုက္ခပါပဲကျမကတော့ကျမဖော်ရအောင်လို့သမီးလေးလိုချင်တာပဲนี่งามใจมั้นติโลตะเมนตะแตอยั่วต่ายเลยล่ะดีโลมั้นติตีราเนี่ยหน่วยนี่โอ้อิงคลีมวยไข่ไล่ไปดิจาเว้ยเนาะเมนคลีมวยลูกอ่ะတော့บ่อมวยมาย่ําไม่ได้เลยจม่าแหละมวยลูกจะลูกคลีมวยย่ํามาหมดอ่ะไอ้เหล่ายุ่งยากเนี่ยใส่เลยจม่ามาไม่ชื่อดีคลีเลี้ยงอ่ะจม่าเนี่ยจ่อเยชิชินทิ้งมาเลยตาตู่เมียๆขอตั้วတော့บ่มันไม่ดีอูสกาเปล่าวะกัดปี้กัดเพ่นยาดิအားလုံးတပ်ပြီးအနားယူအောင်နော်ညာဟောသာယာလူဒီယာလီသာအမေဒီကေရာနေတို့ယူပဲမှုလို့ကောင်းမှုရဲ့လို့ဒီပါလေမိမိကိုကိုတော့ဒါတော့ကွာမင်းရမင်းရှေ့မကြီးနောက်မကြီးနှမုံနှမဲနဲ့ထိုင်ချလိုက်တာကိုငါလည်းမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချမ်းချမ်းမှမစ်ရှင်တစ်ခုရှိတယ်သူတို့တွေအားလုံးရုပ်ပြက်စင်းနဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်你是要多啊可是要多。就你要多了吧高啊。啊
အလုံးကြောင်လဲဗျာစာကအားရေချကပြစ်ထားလိုက်တာညာလေးအတူညာကလေးလေးစိတ်ရှိရှိနဲ့ခင်းနေတော့ဗျာကိုလိုမွေးလာမယ်ရှင်ပြေးပြီးတော့စိတ်ကြီးရတော့ညာလေးကကိုရင်းနေလေးဆိုပို့ပြီးတော့ပြီးဆိုင်ပါတယ်ဆင်ပါပါကျွန်တော်နာရီကတည်းကဒီကတည်းကလည်းဖြစ်တယ်။ဘောကိုင်းမှာတော့ကျွန်တော်ချစ်တဲ့အောင်ကိုပြန်ဆက်ပြီးမှာ။မင်းရောညာလေးရောက်ကြလို့မဟုတ်ဘူး။ဆင်းနေကြ။ဟုတ်ရဲ့။ဒီမင်းတော့အားကောင်းနေကြည့်ပါ။ညာလေးကတော့ညာလေးပိုက်တဲ့ကလေးလေးကိုဗာလေးလေးဆိုတော့ကျွန်မသိချင်ဘူး။ဝေးလာတဲ့အခါကျမှရင်ခုန်ဝမ်းသာတဲ့ feeling ကိုညာလေးကခံစားချင်တာ။အဲ့ခါကျတော့ကိုယ်ကိုဆောင်ခဲ့ရတဲ့ဒုက္ခရဲ့အားလုံးပျောက်ခဲ့ပန်းပြေသွားမှာ။ဒါမှဘာလေးပဲဖြစ်ဖြစ်ညာလေးတော့မိပါရည်နဲ့။ချစ်ရမှာမဟုတ်ဘူးလားကျော်ရည်။ဒါလေးတော့မှန်ပါရဲ့။ကိုလိုကကိုရဲ့ဂျန်ဂျူလေးကိုဘာလေးပဲဖြစ်ဖြစ်ချစ်ရမှာပေါ့။ဒါနဲ့မိရဲ့ဖီမီယာတမျိုးနဲ့သူ့မိရဲ့ဘာလေးလဲဆိုတော့ကြုံပြီးသိတာကသူစိတ်အေးရမှာ။ကညာလေးကအထရဆောင်ရိုက်ကြည့်လို့မိန်းကလေးဖြစ်နေရဲ့ဆိုတော့ညာလေးဒီကုံကုံဖျက်ချပြရမှာ။ဒါတော့ရောက်မွေးထားလို့သူ့ကိုယ်သူမိန်းမမြန်လို့ယူဆတယ်ကြောက်မိတယ်။ညာလေးကလည်းတမီးမိန်းကလေးမွေးလိုက်လို့မိန်းမမြန်အဖြစ်ကနေရုံလျော့ကြဆင်းသွားစရာဘာအကြောင်းမှမရှိပါဘူးကြောက်ရဲ့။ညာလေးကလည်းကွာစကားကိုကတိကပဲအတင်းကွာတိုက်ပြလိုက်ပြောမိတယ်။ညာလေးပဲအမေကိုတစ်ချိန်လုံးစန့်ကျင်ပုံမှန်နေခဲ့တာပါ။အမေတို့အထွာဆောင်ချက်ပေးလိုက်ုံနဲ့ညာလေးရဲ့ဘဝမှာဘာမှပုံပဲသွားမှာမဟုတ်လို့လေအဲ့ဟာတော့သူ့ယူဆနဲ့တူပဲညာလေးကတော့ကြုံမသိချင်ဘူးအထွာဆောင်လုံးဝမနေနဲ့ထားလိုက်ပါတော့ကွာနော်ကိုညာလေးကိုဘာမှမပြောတော့ဘူးကျော်မိမိတန်ဖတ်ပေးထားတဲ့ဆွက်ရုပ်ချွေးမာတယ်။ယောက်ျားလေးမရရအောင်မွေးခိုင်းပြောလိုက်။ဟဲ့ဟဲ့ဘယ်လိုဖြစ်လို့ဒီအိမ်ထဲမှာညာမတော့ပါနဲ့ဆိုဒုက္ခပါပဲ။သွားသွားသွားပြန်မပေါ်ဆိုကြည့်ဖွန်တော့ပါကြည့်နေလားဆင်းမတော့တယ်ဖွာခံချောက်ကြီးတဲ့ဟုတ်လို့လားရေ तू ကအဲ့ဒီလိုပြောလို့လားဟာတညာပြောတော့ပါဦးအဖွာလည်းပဲလို့ပြောလေဒီပါအောင်မင်းနာမည်အောင်ဘယ်လိုခေါ်လဲကျော်သာမင်းခန့်ဒီလှတဲ့နာမည်ပါလားဝါနာမည်ကဒေါ်သီရီချိုးတဲ့နော်ကဲပါတီကျင်းလေးဆရာမပါရခလေးอ่ะပါလေးလေမသိပါဘူးတော့မင်းတို့ဆရာမအင်မတန်ပီတိပေကတ်နဲ့အဖွားစကားလည်းနားထောင်တာမဟုတ်ပါဘူးဖွားစကားအောင်နားထောင်ဆရာမကိုဒုတ်ကြည့်ရရဟမ်မလေးတော့မရိုက်ရဲပါဘူးမရိုက်ရဲပါဘူးမင်းတို့ဆရာမကတော့ဖွားကိုပြန်ရိုက်သွားအောင်မသိလားခလေးတော့မြို့လိုက်နောက်ရှာတော့တော်တော်ဒီမှာဆော့ပါခလေးတွေကမမေကိုအနောက်ရှာမပေးပါဘူးသူတို့ရရှိနေတာမိမိအတွက်အပြင်းအောင်ပြေးတယ်လို့ပဲဒီနေ့လုံးသူတို့အတန်ဆာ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 ကြီးကြားနေရပြီပြန်သွားတဲ့အခါကျတော့တအိမ်လုံး၆ကက်ကက်ကြီးကိုဖြည်းဖြည်းချမ်းရိတ်ခဲ့တာဒီလိုမှန်းသိရင်လေသမီးတို့မြတ်ကိုအစိုးရကမိမိခလေးမွေးခိုင်းပါလေညာလေညာလေးလေအိမ်မဆန်ဆန်မတ်တယ်တိလားဘာအိမ်မလဲညာလေးအိမ်မထဲမှာလေညာလေးကခလေးလေးကိုအမွှားဝူးလေးမွေးရတဲ့ဟာအမွှားဝူးလေးလားဟုတ်တယ်ဘာလေးလေညာနှစ်ယောက်စလုံးမင်းကလေးရယ်ဟဲ့
ဆော့ဆော့ဆီဆီငါ့ကိုဒေါသမဖြစ်ဖြစ်အောင်စွန့်အောင်ဟာညညာလေးကအိမ်မက်ကိုတကယ်မက်တာအနေနဲ့ညမြင်လို့ညမယူသားနေငါ့ကိုမလိမ်နဲ့ညာလေးရဲ့အမေမကြိုက်မသိရတာကွာဒါအိမ်မက်လေးအပြင်မှာတကယ်ဖြစ်တာမဟုတ်တာတကယ်ဖြစ်လာလားမဖြစ်လာလားအမေမကြိုက်တော့အမေရှိမှနင်ပြောတယ်ဆိုတဲ့ကနင်အမေကိုမချင်မှငါဆက်ဆန်တာပဲကျမပြောရစကားရမှာရိုင်းပြအစောကဘယ်နှခုံးပြပါလို့လဲဟမ်မီးလောင်လင်းပင့်စမ်းပါတယ်ကိုတော်ရဲ့ငါမီးလောင်လေးပင့်တာမဟုတ်ဘူးနင်ကအမေဒေါသကိုလိုက်ပြီးတော့မီးရှို့နေတာမီးကြောက်လာမီးတော်စစ်တခုလုံးနေတိုင်းမီးကြောက်လာညနင်ကပြက်တာတခုပြီးတခုတက်နေရခြေချင်ချင်းချိန်တာတော့မဆမ်းမအောင်ကျမတော့မှန်လို့ပဲကျင့်ပါမယ်ပြုတ်ပြရပြုတ်ပြမယ်မဲ့ပြရလည်းပြန်မဲ့ပြလိုက်မှာပဲတော်စမ်အခုဖြစ်တဲ့ကိစ္စนี่บลูตะโบเนี่ยบ่าดิบ่าวยีเลยซะนี่กูเนี่ยตีซบเว้ยนี่ตะหยาวันนี่เฮ้งาสกาไม่ส่งถึงนี่เว้ยมาเดียวเนี่ยนี่มานี่งาหลุนจินเนี่ยยีจินนี่ไทอเปาะซอบ่าตะคู่มาไม่ရှိดาเนี่ยงาอัจฉิซอตาลีญัตนาจองงาเนี่ยโตเต็งนี่ขันเนี่ยอ๋อตะนี่เปียงเลลาบาเล่มเลยซอดิยูนี่จะกูมาท้าเกมนี่ကိုမင်းခရီးကြရမလို့နေ့ချိုးပါတခုပြောင်းလဲတယ်နေ့အရေးအတိုင်းပဲတမငါမြေဥယောက်ျားကြီးကိုကျေးဇူးတင်ပါနင်းသာတကယ်အဲ့ဒီမြေဥယောက်ျားလေးကိုဝေးပေးနိုင်လေငါအချက်ဆုံးတော့ငါလုံးမပေးခဲ့ရတဲ့ခန်းခန်းနာနာမင်္ဂလာအက်ခံပွဲတခုငါမီးလေရှက်ပြီးဝင်နေမှာငါလှုပ်ပေးမယ်လို့ငါချုပ်တင်စဉ်းစားထားခဲ့ငါစိတ်ကူးခဲ့လကားမင်းတို့ဟာမှမျိုးကငါစိတ်တယ်နဲ့တန်မှမတန်ဘူးမစ်စိတ်ကဘာရှိလဲဆိုတာအခုတော့ငါရှင်းရှင်းလင်းလင်းသိရပါပြီရပြီလေပြီးပြီပေါ့你爸爸妈妈要练练了谁查吧到底为什么这妈妈来现实要得得了爸爸妈妈要练练了路练路见吧第一天嘛这妈妈路见松啊得迷离呗အဲ့ဒါနဲ့ပဲမင်းသားလေးကမင်းသမီးလေးကိုနန်းတော်ကြီးကိုခေါ်လာရောနန်းတော်ဆိုတာမျိုးကအင်မတန်အင်မတန်မှကြီးကျယ်ခမ်းနားတဲ့စီကံစနစ်ကလည်းအင်မတန်တင်းကျပ်တာလေဒီတော့မင်းသမီးလေးခင်ဗျာလိုက်တာလိုက်လာရရှာတယ်စိတ်ကြီးကျက်ပြီးမပြုံးမရွှင်ဖြစ်နေရတာပေါ့အဲ့ဒီမှာပဲအမေစကားဆိုလို့ရှင်လေဟဲ့ဆိုဟဲ့အိတ်ဆိုအိတ်ပဲပြီလားဟုတ်လားအဲလူကြရမှာနားကိုရိုင်းချိုးထားတယ်လို့ခေါ်တယ်ဟိုင်းကလူဆိုတာနားနာရှိရတယ်ခံချင်တဲ့စိတ်ရှိရအဲ့တော့မှတို့တယ်ပေါ့တို့ရအောင်ဟုတ်ခံဟုတ်ပါရဲ့ငါလေးကတော့တတ်သိရှိပါလေကဲဖြည်းဖြည်းသွားစားဩကဲဒီမလို့ကြီးနေလာတော့ဩဟောလာနေပြီကဲဖြည်းဖြည်းရတယ်ဟုတ်လားမနေဘာဖြစ်သွားလဲမင်းတတိယမင်းဘာမှမဖြစ်ပါသေးတယ်လို့စွတော်မင်းလာခဲ့ရတာလေဘာမှမဖြစ်ပါဘူးတာရေးချိုးလေးတော့ကလည်းရုတ်တရက်ဆိုရန်သွားတာခေါင်းလေးထိလာမှမဟုတ်တာအမေရမနေရတိတ်အောင်နေရပြောတော့တော့မူတော်မူရှင်နေပြီဟောတာရေးဘာမှစဉ်းစားနေတယ်တမန်ထွက်လိုက်အကုန်သိရမှာဟုတ်ဘူးလား
ဆရာကျွန်တော်မိမအထာဆောင်နေပါရိုက်ချင်တာမဟုတ်ဆရာမင်းလိုမရဘူးကွာထိတဲ့ပြီတခုဖြစ်မှာဆိုလို့ပြောတာအထာဆောင်ကြပြီဘာလေးလဲဆိုတော့သိရပြီပေါ့နော်ဆရာရိုက်ပြီးရမယ်ယောက်ျားလေးလာမင်းလေးလာဆိုတာတန်းကိုတည်ရမှာဟုတ်ပြီလားมีตะตาเลยนะตะตาบาเลยตายพวกคลีมาบลูนี่ดิเลยบ่าวมันปิดบ่มีหืมยูใส่ป่ะอนามากูดูสิอืออนามาหนีเลยสิเลยมีตารู้แล้วตัดไหนก็ตัวจี้ไปเลยป่ะโอเคป่ะอมี่มาเดี๋ยวอ้าวแล้วงาตีไม่ใจป่ะအမေကအောင်မထိခိုက်တာပဲတော်ပါသေးတယ်။နုံးစုံမတွဲဝင်စီရပါပဲ။ငါလေးယူအမေကိုဝင်သားလိုက်လို့အမေအကြတတ်တာပါလား။ဆရာဝန်ကတော့ first attempt လို့ပြောတာပဲ။အမေမှာနှလုံးရောဂါရှိနေပြီလေ။ဟာ။ဒုက္ခပါ။ငါလေးကိုအမေရန်ကိုစိုးရိမ်နေကြတယ်။ငါလေးပိုက်တဲ့ကလေးဘာမှမဖြစ်ဘူးဆိုတာ။အမွာမင်းကလေးတွေဆိုတာရောကျောင်းမေပြောပြပေးလား။အမေယောဂခံစားနေရတဲ့အချိန်မှာအမေမကြားချင်သောစကားကိုအကုန်ပြောတင်လို့တင်နေညာလေးနောက်လည်းတည်မှာပဲအမေယောဂနှလုံးယောဂတဲ့ဒါပထမဆုံးအချိန်အမေဟတ်အတက်ရသွားတာအဲ့ဒါကိုတည်တည်နဲ့ကိုကဘယ်လိုလုပ်ပြီးဖွင့်ပြောရမှာလဲညာလေးအမေကိုနည်းနည်းတော့စာနာပေးပါကွာညာလေးကမစာနာလို့ပြောနေရမှာမဟုတ်ဘူးပြဿနာတစ်ခုကိုဖြေရှင်းနေနေရမှာအကောင်းဆုံးနည်းလမ်းကိုရွေးချယ်မိစေဖို့ညာလေးကပြောနေရကိုယ်ဘယ်နည်းလမ်းကိုရွေးရမှာလဲပြဿနာတစ်ခုကိုရဲရဲရင်ဆိုင်နိုင်တဲ့နည်းလမ်းကိုရွေးစေချင်တာခုချိန်မှာဒီအကြောင်းမျိုးညာလေးကိုကိုယ်မစင်စားသေးချင်ဘိုင်တဲ့ကလေးညောက်ကိုကြမ်းကြမ်းမမမွေးဖို့ပဲညာလေးစဉ်းစားပါကျန်တဲ့ကြောင်တွေကိုခေါင်းတွေကိုဘာမှမတည့်ပါနဲ့ကွာ။ညာလေးတွေ့စိတ်ချပါ။ဟုတ်တယ်။အရန်ချစ်စရာကောင်းတဲ့သမီးများတို့လူလောကရဲ့တက်တီရှိရှိနဲ့မွေးပေးတဲ့အတွက်ညာလေးကိုကျေးဇူးများတယ်မှာ။အမေနေကောင်းရတယ်။ဟုတ်ကဲ့ပါ။အမေ၊မိမလေးနဲ့လာကြည့်စမ်းမအောင်။ဘယ်သူနဲ့တူလဲလို့။ဟောမေကြီးရဲ့။ဘယ်သူဘေဝါနဲ့တူလဲဆိုတဲ့ကျမ်းမာကရေးကြည့်ပါလား။အမေ၊နေနေဆိုတာမိရင်းနဲ့မှအစားတောက်အနေနဲ့ဂရုစိုက်ရမယ်နော်။သွေးနဲ့သားနဲ့အေးအေးခံလို့ရှင်။တမီးအောက်ပိုင်းချို့သွားလိုက်မယ်။တမီးရောက်မှလေ။တားကြီးပဲမွေးထားတာဆိုတော့တမီးမီးရထွက်လို့ရှင်။မမေအိမ်မှာတလားလောက်နာတယ်ဦးနော်ဟုတ်ကဲ့မေမမီးတို့ကမီးဦးလေးကိုလည်းထင်းကျင်တာပေါ့ကျွန်တော်ဆင်းသွားဆက်လာရင ကလေးမွေးတာတအိမ်လုံးဘသူမှမပြောကြပါနဲ့။ဘာလေးမွေးမယ်ဆိုတာကောငါကြိုသိပြီးသားပါ။သူကတော့သိပြီးရောနော်။ကလေးကိုရှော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 မွေးခဲ့ရတဲ့မိခင်ကြားကခံစားချက်ကပဲ။ကျွန်မဒီတော့ဘာမှပုံမခံစားရတော့။นี่เองเนี่ยมาง่าโหบลาที่สั่นจิ๋นนี่เลยสุดาที่คลีนเนี่ยก็ตัดดิเว้ย
မိဦးယောက်ျားလေးမဟုတ်ဘူးဆိုရင်ငါစီကဘာအမွေမှမရဘူးလို့ပြောထားပြီတာနော်ဒီကလေးတွေကိုကျွန်နဲ့ကျမနဲ့တိမပြန်တော့ပါမယ်ကျွန်မနဲ့ပြန်လာတော့တော့ပြည့်ကျောင်းမီကလုံးဝမမိုက်ဘူးနော်ခုချိန်ဒီတရုတ်တန်းဆွဲလိုက်ကြည့်ရဲ့စိတ်တွေလေနံထားတဲ့စုပ်ကိုင်းထားလို့မယ်မိန်းကလေးမွေးမိတာနဲ့ပဲညာလေးမှာအပြစ်ဖြစ်ရတယ်ခုလိုတွေးလို့တောင်းလို့ချိန်မှာမေ့ဖို့ဖြစ်တဲ့စိတ်တွေကိုလျှော့လိုက်ပါညာလေးရေနော်စိတ်ကိုအေးအေးထားပါညာလေးမင်းတို့ရောခဏပြောင်းအောင်မယ်တလားလားပေါ့ညာလေးပြောင်းသွားရင်ကလေးတို့ဘသူတိမင်းညာလေးသမီးနှစ်ယောက်ကိုညာလေးခေါ်တော့မှာပေါ့ဖေးနဲ့မင်းနဲ့ကလည်းလူမီတို့သူအရန်ထိတ်ချင်နေကြတာဟာပဲဖြစ်ပါမလဲညာလေးရဲ့ကလေးတွေကရမ်းငယ်သေးတဲ့ဥစ္စာပြီးတော့အမေကလည်းကုပြူမှာမဟုတ်ဘူးကိုလည်းနေတတ်မှာမဟုတ်ဘူးညာလေးရဲ့ကျောင်းမင်းကခွင့်မပြုနိုင်စရာဘာကြောင့်ရှိလို့လဲညာလေးကညာလေးမင်းညာလေးပြန်ပါလေတော့ကြိုင်းနေမှာလည်းမဟုတ်ဘူးကျောင်းနေတာဘူးဆိုလို့ရှိရင်ကျောင်းမလိုက်ခင်နိုင်နော်ကိုမျိုးပြောကြည့်လိုက်ပါဦးညာလေးသွားချင်ရင်သွားပါစေတာကလေးနှစ်ယောက်ကိုခေါ်ထားလိုက်ပေါ့ဘာလို့ခေါ်ထားမှာလဲကျမဝန်းနဲ့လွယ်ထားတယ်ကျမရဲ့ကလေးကျမဘာလို့လက်ထဲမှာမစိတ်ချနိုင်ညာလေးကိုနဲ့အမေတို့နှစ်ယောက်လုံးကဒီကလေးရဲ့ဆွေမျိုးရင်းချတယ်မှာညာလေးဘာလို့စိတ်မချရလဲကျောင်းခုမှမွေးထားတဲ့မွေးခဲစားကလေးတွေမိခင်နဲ့ခေါ်သွားခွင့်မပြုဘူးညာလေးရဲ့မိဘတွေမခေါ်သွားခိုင်းတာကျောင်းအမေကတရားမျှတမှုရှိရလားဟမ်အဲ့တဘာဝကြတယ်မတဘာဝကြတာတွေမျှတတာတွေငါမသိဘူးအခုချိန်မှာအရေးကြီးတာကလေးနှစ်ယောက်လုံးငါမျက်စိအောင်မှာရှိနေဖို့ပဲရှင်းလားဟာလေကျမတို့တမင်ရွတ်တိုင်နေရလားသွေးနုသားနုမှာစိတ်ဆင်းရဲပြီးမိရဲ့ကောင်းကိုက်ဆွဲတော်လုံနေရလားယင်တော့ကတော့မိဦးယောက်ျားလေးမှမရဘူးသိမှမပြူမချစ်ဘူးအခွင့်အရေးမပေးဘူးဆိုဟုတ်တယ်အဲ့ဒါငါမိမလေးတွေမျက်နှာကိုမမြင်ခင်ကပြောခဲ့တဲ့စကားငါမိမလေးတွေမျက်နှာမြင်ပြီးတဲ့အချိန်မှာငါစိတ်တွေပြောင်းသွားတယ်ဒါအချစ်မင်းအနေတဲ့ပါပါပေါ့ရှင်းရတဲ့အချစ်တဲ့ငါမိမလေးတွေပေါ့ကွာချစ်ရတယ်နဲ့ကကိုယ်လေငါသားပေါ့မှာငါစိတ်တိုင်းကြမချစ်ခဲ့ရတဲ့အချစ်တွေအတွက်ငါမိလေးတွေပေါ့မှာတစ်ပြီးချစ်မယ်လို့ငါဆုံးဖြတ်ပြီးပြီမိပါလို့ချင်အနေနဲ့တော်တော်အတားကြီးရမယ်ตาတော့อ่ะလေကျမအမိတ်နေအာနိုင်နေချုပ်ချင်အခုကျမကလေးတွေမွေးထားတယ်ဘာမှမသိနားမလဲကျမကလေးတွေပေါ့မှာအမိတ်နေအာနိုင်နေကတ်တက်ပြီးချုပ်ချင်ကိုစူးစမ်းပြန်တယ်အနေကျမကလေးတွေကိုချစ်တယ်လို့ကျမမိဘတွေကလည်းချစ်နေမယ်လို့အနေကျမဘက်ကလည်းကိုချင်းစားပြီးနှဲ့ဆောင်ကြည့်ပါဦးအဲ့ဒီလိုနှဲ့ဆောင်ကြည့်လို့နင်းနေရတန်လို့လားကျမအခုချိန်မှာငါနှဲ့ဆောင်ကြည့်ရမှာငါမိမတွေမရောက်ဘူးဒီကလေးနှစ်ယောက်ကပြောလို့ငါဘသူ့ဟိုမှာမစားနာနိုင်ဘူးကျမအန်ဒီကိုထမင်းစားနေတော့လူလို့ထင်တာခုတော့အန်ဒီကလူမဟုတ်ဘူးအန်ဒီကတပိုးတည်းကြည့်တတ်တယ်သူပဲနေမယ်လာနေမယ်လာညာမင်းတို့မယ်မင်းနေမယ်နေမယ်ပြောတဲ့စကားကိုနင်ကြားတယ်နော်တတော်မှမှာလည်းမေးရခုချိန်မှာညာလေးကတားမိမှာဆိုတာကကလေးလေးညာပဲမိခင်ဖြစ်နေပြီခုလိုညာလေးတူးနေတဲ့အချိန်မှာအမေကြောင့်တခုခုဖြစ်သွားမယ်ဆိုရင်အမေဘွားတက်လုံးမှာအမေစက်ထင်းလုံးမှာဆိုးလို့ပါမယ်။အမေဖြစ်စေချင်တာကိုတတ်ကြိုးစားပေးပါမယ်နော်။မတင်ကြော်။နိုင်စမ်းပါစေ။ကျောင်းမေကကျမအသားနာကိုလှုပ်ချင်နေတာ။ဝှက်ရှိတဲ့လောက်တော့ခံလိုက်မယ်အန်နီ။အန်နီစိတ်ရှိနေရှိတာရက်။ညာလေးပြူ။ဒီကလေးမေဖြစ်မှာတတ်တည်တယ်တိတ်ကောင်းနေတယ်ပေါ့ဟုတ်လား။
你阿妹又说干了，娘你哦，阿妹又还代表你，太老你了。多少天嘛，阿妹，刚我见到我弄没弄？怎么？你把我看没在乎？哎，你把我晒大天，你这不花啥了？拿钱谁也没说，你明明不查。阿妹啊，都你来了，这给我吃了碗面哩。เดี๋ยวเต้นทำเพลงดีกว่าพี่บินมีมั้ยนี่เลยเดียวป้าอ๋อน่าขันเต้นทำว่าจะบอกอะไรนี่เดี๋ยวไม่ใช่อะไรไม่รู้ป่ะเนี่ยจะมาทำไมเราแก่ไปวะจะมาทำไมเนี่ยจะมาไม่ค่อยไหนงั้นอะไรดีรู้ไปบอกงั้นตาเนี่ยงั้นมีเดียวไม่ค่อยไหนเลยเดี๋ยวนี้เนี่ยงั้นไปอยู่ตะคุลบินนี่ได้ไหนอารมณ์เสียงจีทองมา นี่จะมาคลีริวจะมาไปไปเนี่ยจ่อนี่เนี่ยงาไปอยู่ตะคุลบินนี่ได้ไหนอารมณ์เสียงจีทองมาไม่อยู่นี่จะเอาเลยไม่ชิวจะมาคลีริวจะมาไปไปเนี่ยจ่อจ่อจ่อยาเล่ห์ตะน้าว่าจ่อเองเนาะยาเล่ห์ยาเล่ห์ตะมีเนี่ยคอยด่ายาเล่ห์ยูท้อเลยไหมจ่อเองจ่อยาเล่ห์เช็ดเดี๋ยวซูตะมีเนี่ยยาเล่ห์มาคอยผู้สาวจ่อจ่อจ่อไม่มาเดียร์เล่าดาว จนน้ำไม่เอามาได้จ่อยยันลิตามมาได้เนาะจ่อยันลิตามีเนี่ยเก็บไว้บ้าจ่อยตามมีเนี่ยเก็บไว้บ้าจ่อยยันลิยันลิจ่อยไปแล้วน่ารำมากกว่ายันลิไม่เอ็งหูยันลิลงว่ามาตัวบ้านเนี่ยเอ้าส่วนยันลิลูกเป็ดตัวไหนเลี้ยพิเศษจะเอาไม่ชีดอกพี่รอตามมีเรื่องนี้เอาเนี่ยเลยคุยเสียไม่รู้เรื่องกว่ากูโก้ไม่ได้คู่พี่มาสู้ด่า ไม่ใช่สันเอาลายโยลายอะไรปะยันลิกูจะได้สวยไม่ใช่บุกูจะมาจะมาทำไมเลยจะมาบังคับมาไม่ใช่บุดูออกมาเลยยุ่งจริงไม่ใช่บุจะมาทำไมเดี๋ยวเปลี่ยนไปปะเปลี่ยนมาเป็นสังฆาตองค์ตัดทิ้งไปเลยมันนะจ๊อยันลิยันลิสิเลี่ยงมาไม่รู้เนี่ยวันไหนวะกูต้องมีเรื่องเนี่ยรู้กูพินามาชี้เนาะเข้าไปละยันลิโทษตาเนี่ยยูไม่พี่เชื่อมีอดีตข้าแม่ซะ นี่เนี่ยงานนี่เอาเทพพี่เช่นไรพี่เลยต้องไม่กี่สาบจะมาเอาเหนี่ยมีอาจารย์มาอันนี้บ้ามาเว้นสุภาษิตมันรู้ฮะมาสุภาษิตรู้ยามละเจ้าสุรางายเอชส่งตางาเอชส่งตางามาคุยหนึ่งมันตีเหตุอะไรนี่ยากอ๋อพยายามตุยสองเกลี่ยเลยฮะให้เราท้าบ้าคุณงามีมาเลยดิว อาทิตย์เช็ดเงามาคุยในห้องสุราเลยนิติเลยนี่ดูดีอะเจงามีมาลีดีเนี่ยงานเนี่ยวันนี้คุยบูจูซาเปียมีแต่งานเอ็ตเต้นนี่ลุงดูดีอะเจงนี่สวยทุกด่านเนี่ยดูดูเว่ยมาดูดีอะเจงเนาะพี่มาขนาดเนาะที่มันยาลีบอยู่นี่จะเลี้ยงยาคุยมาบูพี่มาบ้าแต่มาเลยงาตาเนี่ยงามีดีอะกูงาไปสังเกตยามา ให้มากว่าเชื่อใจเส้นเนี่ยมั้ยงาตาเรื่องเล่นมาทูบีนี่เล่นมาทูบีเองขลิบเดียกูขอบีนี่ดีเองบ่อันนี้ชัดเช่นเส้นตัวลุยอ่ะเอ้มาทูบีจะมุ่งส่วนอะไรนี่จะบอกกันเนาะงาเสบีนี่ งั้นตมีเนี่ยเอาสลงเนี่ยมาคุยกับมาตีใจชอบเลยตู้นี่สักคราวน้องสายเฮ็ดตัดดีไปชิวมหัศจรรย์ตาที่อาศัยอยู่แค่นี้อ่ะเนาะที่ปลุกมาอยู่อันทุกอย่างลุ่นงั้นตมีเลยไม่ต้องขยับมางั้นมีแค่ยังไงเลยมาปั้นเนี่ยสอดชอบไปเลยได้
ောင်းပြီနည်းအနိစန္နာကိုကျမသဘောတူတယ်မယ်ကွာရှဲစာချုပ်မှာလက်မှတ်ထိုးပြီကျမခလေးတယောက်ခေါ်ပါမယ ตาตะมี้จินไม่ซ่าหน่าล่ะโกตะมี้เว้ยพี่ๆโกช่วยมาเว้ยพี่ๆโกไม่เอเว้ยพี่ๆโกโกดันเว้ยพี่ๆตาลีมุยบาตะมี้ลีมุยบาโหลต้องสู้รู้มาไม่อ่ะรู้สู้แล้วตุ๊กกันซานั้นเนี่ยหลูผิดลาจ๋าล่ะเว้ยดาวโกหลูจินน่ะไม่อ่ะรู้สู้ปิ๊ดช่วยมาหลุดได้หลูโกตาเนี่ยลั้นควဲไข่บลูไม่แกမျိုးแหละหลูใส่มาชื่อดีอ่ะလူစိတ်မရှိုံနဲ့မကောင်းစာနာတဲ့စိတ်ကိုမရှိတာအဲ့လိုစာနာတဲ့စိတ်မရှိလို့အမွားမွေးထားတဲ့ကလေးညောင်ပေါ့သူ့မို့လို့ခွဲရက်တာပေါ့တော်တော်ရက်စက်တဲ့မိမပဲသူလည်းကလေးမွေးဘူးတာပဲမိမချင်းကိုချင်းစာနာမှာပေါ့ခုတော့ငါမိမလေးတယောက်လည်းဖို့ကွဲလာခဲ့ပြီကြံတဲ့ကလေးတယောက်ကဂယုဆက်ရလားသူညာလေးကိုမုန်းတာနဲ့ဘာမှမသိနားမလဲတဲ့ကလေးညောင်ကိုခွဲတာဒီဖွားကြီးတိတ်တရားလွန်တာပဲတရားလွန်တာတော့ကန်းကောင်းတယ်ตุ๊ตาริโอตุ๊ตะหยอดแท้ฉิฉินลุซอมิชวยมาริโอคลีนมวยไคนาเวจีเลยเอ้อละอัตตะจี้เดลุขอเลยตะมี้ลุโลกมาลุลุ๊ดต่อเมซูลุชินตุ๊อโจกุอโจอัตตะเนปราญะตะตะมี้อะราไม่ญะไหนหนอบะเมป้าไก่น้าเปลี่ยนไก่อ่ะมาเวตะมี้เยตะมี้เลโอไอ้หลุมะเตียอไหนจิมิอยู่ทาราตะมี้เนเน่มาไม่เจนน่ะไหนแม่แม่ได้ไม่เหมาะกูเลยตะมี้เตียาหนักสอบคลีโอเปลี่ยนย่าหลูหมู่เนี่ยเตียายงมาปูไดช่องเปาะเตียาซวยหลูย่าตะมี้อ่ะเว้ยเต็มตอกไหนน่ะเว้ยชี้ซะลงเนี่ยตะไหลก็แบบไม่รู้สู้ตาพอซ้าพูดได้ตอนมาเว้ยถ้ามีเดี๋ยวไอ้นี่ปูดูนี่ชูก้าวมาแล้วต้องลงกันมาน้ําใจมินใจก็ท้อแล้วนี่แม่ดิโอเนี่ยน้ํามันไม่ไปอ่ะเนี่ยไอ้นี่เนี่ยมันตาลายไปหมดซินซาโยโลเซโรเตปาเมตชิโดเตลูเวคอมเนาะเตเนาะเตจ๊อခုမှပဲအမေကသူ့မိလေးကိုအသေးအံဖြစ်နေတာနော်အမေကိုခုမှပဲရှင်းရှင်းလင်းလင်းနဲ့တအားတွေ့ရတော့တယ်အမေကမြေဦးလေးကိုမလို့တည်တည်လှုပ်နေတာပါဘုရားဟဲ့တော်မျိုးကိုခလေးကပေးချပါမလားအချစ်ချင်းလည်းပါလေညီတို့ကခလေးလေးတစ်ခါမှမွေးဘူးတာမဟုတ်ဘူးတော်နေကြမတော်တဆပြုတ်ကြမှဖြစ်ငါရင်ကျိုးရကြည့်တယ်အမေပဲတော်မျိုးကိုခလေးမမွေးအောင်ဆိုမွေးထုတ်ပါဘူးဒါမျိုးကျတော့တော်တော်နားထောင်နေနော်ဟွမတော်တဆမွေးလာတော့ငါညီကိုရန်တွေ့မှာမဟုတ်တာဟာမမကြီးအဲ့တဲ့ရောက်နေပါလေပိုင်းယောလို့ခေါ်ပါအဲ့တဲ့လာလေအော်အဲ့တဲ့နဲ့ကပ်ပြလိုက်မတားလို့ဟုတ်ပြီကြီးဘာကိစ္စများရှိလို့ပါလဲရှင်ကျွန်တော်တင်ငယ်တို့မျိုးနဲ့ကြားဥပ္ပိရောပါပါပညာလေးဖြူကသူတမီးကြီးကိုရာယီအိုဒိပိုင်ခွင့်အတွက်တရားရုံးကိုဥတည်လျှောက်ထားတရားစွဲဆိုလာလို့ရုံးတော်ကစင်တော်တက်ပို့ပေးတာပါခွေးပေါ့ခင်ဗျာဖျားငါတက်တဲ့နေ့တကူဒီလိုတရားတပောင်ဖြည့်ရှင်းရတာမျိုးတရားစွဲခံရမျိုးမကြုံခဲ့ဘူးပါဒီဟာမှန်ကြမှာငါတင်မထားတာလေဖျားမဖြစ်ဘူးမဖြစ်ဘူးငါမိလေးကိုသူပြန်မရစေရဘူး။သူလည်းကပြန်ပြေးနိုင်။သူလည်းချင်။ငါ့ရဲ့အသိနှလုံးပဲတို့မှထိုးမှဘူး။ဘာဘူး။မေ။ကုမကုမ။ဆက်ဆက်ကြောင်းမပေါ့။ကုမ။မေ။ပြန်ပြေး။你看你
ပတ်တော့ကျန်ပါကျွန်တော်လည်းစူးစမ်းပြီးရှောင်လိုက်ခဲ့ပါတယ်မချူဒါပေမဲ့လင်မယားကွာရှင်ပြက်ဆဲခြင်းဥတွေမှာလင်သွုံးဖို့မယားကအိမ်တော်ကြီးပြစ်မှုကိုကျူးလွန်ခဲ့ပြီဆိုရင်ကလေးမယားကိုထိန်သိမ်းဝင်ကလင်မယားနှစ်ယောက်ဆိုတော့မှခွင့်ရရှိကြပါတယ်အရွယ်မယောက်သေးတဲ့သားသမီးတွေဆိုလို့ရှိရင်ဘသူစီမှာထိုင်ရင်ပုံမှုအကျိုးရှိနိုင်တယ်ဆိုတဲ့အချက်ကိုရည်ရွယ်ပြီးဆုံးဖြတ်ခဲ့ကြတယ်ဂျော်နဲ့ညာလေးပြူရဲ့သမီးလေးတွေကအမွာညီမလေးတွေဖြစ်နေတာရဲ့အလွန်နုနယ်သေးတဲ့လာသားရွယ်လူငယ်လေးတွေဖြစ်နေတာတယောက်တကွယ်ဘုရားစီနေထိုင်ခြင်းတည်းဒူဒူကပေါင်းစည်းခြင်းကပို့ပြီးတင့်တော်မယ်ဆိုလိုက်ကလေးများကိုထိမ့်သိမ့်ဆောက်ရှောက်ခွင့်တောင်းခံလာတဲ့မိခင်ကအကျင့်စာရိတ္တပြက်ပြားပြီးအုတ်ထိမ့်မှုမကောင်းကြောင်းခိုင်လုံတဲ့အကြောင်းဆွဲချက်မရှိတာပြီးတော့မိခင်တဲ့နေကလေးတွေရဲ့ပညာရည်နေထိုင်ရေးကျမ်းမာရေးအကျင့်စာရိတ္တပြုပြင်ရေးတွေပါပုံမကောင်းမွန်နိုင်တယ်ဆိုတဲ့အချက်တွေရဲ့အကြောင်းကျန်ကလေးတယောက်ကိုပါမိခင်ကထိမ့်သိမ့်ခွင့်ရှိသည်လို့ရုံတော်ကစင်ကြက်ချမှတ်လိုက်တာပါမချူကျမကိုဒီလူလီပြီးလာထိုးတာအရှာနာချပြင်ကတ်တာပဲကျမမြေဒီဟာမနဲ့နေအရင်ဆိုင်ကြီးဖြစ်ကုန်မှာပေါ့ခရိုင်မှာရှုံးတာဘာဖြစ်လဲကျမတိုင်းတည်တယ်တိုင်းမှာရှုံးအောင်ကျမဘူးတည်တယ်စက်တိုင်းနဲ့တက်ရတက်ရကျမရှုံးရှင်းနေမှားတာလေရှင်းကျမဘာလို့ပြနေလဲပြောရတာပဲပြောကျွန်တော်စူးစမ်းပြီးကူညီပါမယ်ဒီလိုတမင်းဒီလိုနဲ့တူသွားနေတော့မယ်ဘာဘာဘာတာတမင်းဒီလိုဘယ်ခွဲနိုင်တော့ဦးမေမင်းမေဘယ်ခွဲနိုင်ရက်စတာမဟုတ်ပါဘူးမင်းတဘာဝတရားကိုမလွန်ဆန်နိုင်တာပါကျော်ဒီလိုအခြေအနေမျိုးမှာမင်းအမေကိုစာနာတင်တယ်နော်အမေတခုဖြစ်သွားမှာဟုတ်မင်းမစိုးရိမ်ဘူးလားကျော်အမေရဲ့ဘေးမှာအကိုတို့နဲ့ရှိနေတာပဲဗျာကျော်ဒီအမေကို
ဟာညာလေးဖြူမဲ့ကလေးတွေစီကိုနင်ဘဲချင်းတော့သွားလို့ရပါတယ်ကြော်ရယ်ခုကမသွားပါနဲ့ဟာ ตาไม่อยู่ชิดตัวอเมยสันน่ะเอาไล่ไปญาติเลี้ยงอยู่ชิดเนี่ยตะกว่าชิดสาจุมาเล่มทุบไปแกดีๆเลยกูดูแม้ไม่ติดเลยตะมีเล่เนี่ยเอาไว้ชิดมาพ่อเก่งเตี่ยวนี่เนี่ยตาอูมามาแม่แม่ยัดดีไม่ไปบาเลย ဆာလေးကိုတွေ့ရညာလေးအမေပဲချိန်တော့ရေးခဲ့တယ်ဆိုတာကိုတေချာမသိပဲမယ်ညာလေးသမီးလေးနှစ်ယောက်ကိုမွေးပြီးတဲ့နောက်ပိုင်းမှာအမေရေးခဲ့တယ်ဆိုတာတော့သိကြတယ်ဘာဖြစ်လို့လဲဆိုတော့ဖွားရဲ့မြေးလေးနှစ်ယောက်ရေးဆိုစာထဲမှာစာချီထားတယ် พ่อพ่อเยมีมาลีเนี่ยมีมงคลบากวยมีมาลีတို့အခုဆိုရင်လူလောကကြီးတဲ့ကိုရောက်လာကြပြီเนาะလူလောကတွေကိုရောက်လာကြပြီဆိုရင်လူအမျိုးမျိုးเนี่ยဆက်ဆံဖို့အတွက်လူတွေအကြောင်းကိုတော့တည်တည်ချာချာသိရမယ်လူရဲ့လို့ဖြစ်လာရင်ကိုချရာဖို့ကိုရက်တည်ပြီးကိုအားကိုကိုနိုင်ရမယ်ကိုအနာကကို ကိုယုံကြည်တဲ့ရှင်မန်းချက်တွေထားပြီးခိုင်မာအောင်တည်ဆောက်နိုင်ကြရမယ်ဒါပေမဲ့ကိုတယောက်တည်းတတိတခြားရက်တည်လို့တော့မရဘူးလူဆိုတာအတိုင်းဝိုင်းနဲ့ရက်တည်ကြတာမိမလေးတို့အရွယ်ရောက်လာရင်ကိုနဲ့ဘဝခီးကိုအတူတူရှောက်ကြမယ်လက်တွဲပေါ်တွေကိုတွေးကြလိမ့်မယ်အဲ့ဒီလက်တွဲပေါ်နဲ့တယောက်ကိုတယောက်အပေးယူညီမျှမယ်အေးတူမျှနေတတ်ရ ခေကူထူမတတ်တဲ့အည်သွေးတွေလည်းရှိရတယ်။မာနမရှိရင်ဘဝဟာမရှင်သန်မတိုးတက်နိုင်တယ်လို့မာနသိကြီးလွန်းရင်လည်းဘဝဟာမလိုအပ်ဖြစ်စီဆုံးရှုံးတတ်တယ်။ဖဖွားရဲ့ဘဝမှာလေ
မာနရှိတဲ့မိမတဲ့ကိုတွေ့ရတယ်။သူကတခြားသူမဟုတ်ဘူး။ညီလေးတို့ရဲ့မိမိညာလေးဖြူပဲ။ညာလေးဖြူနဲ့ဘဝဟာတယောက်ကိုတယောက်အနိုင်မခံအရှုံးမပေးချင်ကြတဲ့စိတ်တက်ကတိတ်တူရတယ်။ဒီတော့လည်းမျက်ချင်းဆိုင်နဲ့မတည့်ကြဘူးပေါ့။ညာလေးဖြူဟာဖဖွားရဲ့အတ္တကြီးမှုတယူတန်မှုတကူကောင်းဆံမှုကိုရိုက်ချိုးပစ်နေတယ်။ဖဖွားရဲ့အတွင်းရင်ကိုလည်းပြောင်းလဲပစ်နေတယ်။သူအဲ့ဒီလိုလှုပ်ခဲလို့လေ။မှန်ကန်ခိုင်မာတဲ့ဆုံးဖြတ်ချက်တကူဖဖွားချနိုင်ခဲ့တာပေါ့။မိလေးတို့ရဲ့မိမိကိုဖဖွားသိလေးစားပါတယ်။မိလေးတို့လည်းမိလေးတို့ရဲ့မိမိကိုအတူယူပါမယ်နော်။ပြီးတော့ဘဝခီးရှင်ကြီးမှာမာနကိုသူ့နေရာနဲ့သူထားတတ်ဖို့မိလေးတို့ရဲ့မိမိလို့မှန်ကန်ခိုင်မာတဲ့ဆုံးဖြတ်ချက်ကိုချတတ်ဖို့ကြိုးစားနိုင်ကြပါစေလို့ဖဖွားဆုတောင်းရပါတယ်မိလေးတို့ရဲ့ဖဖွားဒေါ်တီရီချူကျော်မိမိသားတွေကိုချစ်တဲ့စိတ်ကလည်းမာနတစ်မျိုးပါပဲကျော်ရဲ့ကိုသားသမီးတွေကိုသူများအောင်မကြစေချင်တာသူများထက်သာစေချင်တာကောင်းစားထွန်ကားစေချင်တာမိဘတွေရဲ့မေတ္တာတရားနဲ့ဖွင့်လွှင့်ထားတဲ့မာနပဲညာလေးလဲညာလေးရဲ့သမီးလေးနှစ်ယောက်ကိုအဲ့ဒီမိဘမေတ္တာရဲ့မာနတွေနဲ့ဆက်လက်ရှင်သန်စေမှာပါThank you.